ลอกาจีมาสัญญ์เป็ดเดียวเมียฮะถึงด้วยในจังทิ้งชานีบาร์เลยอุบมาผิวสีสัญญ์เป็ดอเมสูระสีบาร์เลยเมงลาสีบาร์กาเลยสัญญ์เป็ดอเมงลาสูระสีนี้เป็นบาร์เลยถ้าส่วนไม่สวยเต็งขายาสูระสีเองแล้วก็ยังสัญญ์เป็ดทาวระสูระเลยสีอ่ะเป็นพอพระพยาฮะฟังเสียงตะเคียนพี่บาร์เลย เทียดขึ้นดีลงจีเมตโตมูบีตะโกรอดีขัดเต็งโตยาเมียเทจีเมียบาดีเทียดขึ้นดีมูกางเงินกบ้าจีเนกบ้าโลกาเทนัยสิสิตเมียกูพันเซนโตมูเกบีพันเซนจินเลียลงสงูจีโตคาฮูซันอาอวยกาวลาบาดีพันเซนโตมูตเมียยาอาลงดีกาวเมียบาดีโปรอีจีเมตโตมูจินกาวเมียโตมูจินนี่ตะโกรอดีพอจูนีจาบาดีเทียดขึ้นดีเป็นมิวมิวเนตเลสันมิวมิวกูพันเซนโตมูเกบาดี พยาธิคันดีเป็นมิวมิวเนตเลสันมิวมิวกูพันเซนโตมูเกบาดีทุนเอาพยาธิคันดีเยี่ยมกูอยู่เย่ปัตมาอุจงโตลูดากูพงตุ้นผิวเปลี่ยนโตมุยตุ้ยนักข่าวเทิดดูสีว่าเด็กกูมุกตุ้นโตมุยโทลูดาดีแต่เช่นเช่นโตยาวเลยอีปัตมาอุจงลูยาวใจอีมีมาอาดันพิธีทุนเอาพยาธิคันดีอาดันด้วยสนิทเดนเนอเท่ามาพิเศษอาดันอีนายโยกูอยู่เย่ลูไม่มากูพันเซนโตมุยตุ้มาอีมีกาเอวาพิธี พยาธิคันดีลูยาวจานีลูไม่มาอาตุนี่ยินดีสวามิตาเฮาพิวเนียตุยแต่ดันโดนี่อินีพันเซนโดมุเกตีลูยาวจานีลูไม่มาดีแต่กาวนูเดปิ้นเซนทาโดเอเดนหูมียาดีตาปาดีอุยินจีเทนัยพยาธิคันนี่ดูยอชินสวานิทายเกจัดีโคเนียนัยเซนเอโดคาเลมิชิเตจินเตียเลมิชิเบพยาธิคันกาอาดันอาเต็นดีเป็นเดบินีตีมาลุยเป็นอาลงอีตีกูซาเนดี โทรศัพท์ตัวนี้ต้องการนักสมัยตะเคียนพิจารณาเรื่องนั้นที่เอวากูตัวสองพยางค์เกิดดีตัวมาดีดีกูยูบีเนียงเอกัยสาเลยดีตัวมาอีเขมมันดีเลยโทรดีกูสาเกิดดีปีดูปีจีมาสาดังกูป่วยยงตัวจังพิจารณาทุกเช้ามาสาวิพยาธิคันนี้เสด็จมุพิสิทธิ์ด้วยเจ้ามาพยาธิคันนี้ตั้งเสียงบีปิดตาเมียดีเสียรนัยเต็มเสียงนัยวิพิจารณาทุกเช้าพยาธิคันนี้อาจารย์เอว่าเอรุยมาเห็นทุกเกิดดีแต่กลางรูดีมันอาการจริงจังจีจวดตัวเสียเจ้าจึงกูขันสาเกียบี ช่วงเส้นนี้เนี่ยอาจารย์เอวานี่แล้วก็รู้ยังมีเนี่ยอารมณ์ว่าน่าจะมีเนี่ยที่จริงที่อยากกูขันสาเกียบี้ดูอย่างเรื่องพยาธิคันดีกิวนาโดลงจีบีดูดามีกูจีจวดตัวมีแต่เนี่ยเสร็จชิ้นนี้เสร็จพอดีดูดามีตุสีเป็นลาบุเนี่ยไม่ได้อยากพูดบุตรนิลังกูเป็นเส้นดาบีพอดีพยาธิคันก็ลูดาดีขยันเมื่อพิเศษเจ้ามา แกเดียนลูดารุยขันจานี่อะไรเป็นเนี่ยเสียเจ้าชิงวินาโกเพื่อชาบียันเนี่ยตัวเนี่ยตัวไม่ได้พูดมุกเปลี่ยนเลยที่เศร้าเนี่ยซาชีเดตัวเอเจนซีโดโกตั้มอาจารย์จะได้มาพบยาท้าบาร์เลยพยาธิคันก็ตัวเอเจนซีโดจะได้ไปงูเพราะไปอับราฮัมอาพบยาเขวาร์เลยอับราฮัมดีพยาธิคันอายุจีบียูดิลิมยาเขดีพยาธิคันดีอับราฮัมกาวจีเปียนเนี่ย ตัวอาเป็นลูกมือการูอาเก้าจีเป็นมีหูกระดีดอกเปียกดีพยาธิคันดีอับราฮัมมีหนวยอาตั้มอุตยาเตลุนเนียมักกะโมกางินชีเจมีอาอีจวดมักกะตัวบัวมีอาเปียสีมีหูกระดีเปียกดีอับราฮัมดีพยาธิคันอายุจีเกดีทอยุจีจินจังเป็นพยาธิคันกาตัวอาพยามาตัวเพี้ยตั้มมาเกดีตัวไม่สวยเพี้ยเลยติมมาพิวเกดี ตัวนี้เดินพยาธิคันก็อับราฮัมดีตัวยงจีจินชิมชีนักการจินชิมชีตีย์สันตะเกดีพยาธิคันก็อับราฮัมตัวอีตาโกยิบุโซยันต้องสู้เกดีอับราฮัมดีมีหน่วยกูมีอาเปียสีมีหูดอพยาธิคันกระดิดอดีอีตูดีดอตาเป็นตาเปียโซนันจังติชินาเลทาดีตัวอันตัวดีพยาธิคันอายุจีโกซาบีนักการเกดี อับราฮัมดีตุยดาวกูไกลเหนียวเลยดีตัวอย่างเป็นพยาธิคันก็อับราฮัมตีดาวกูมาที่ไกลสิเนี่ยในดีงาโก้เจ้ายงเจ้าเนี่ยงาสกาโก้นักขยันติชิจังโก้งาตีดีอับราฮัมดีนี่ด้วยตัวที่ดีกว่าตัวสีเกดี้ยินตัวที่อู้โจดีทุนัยนี่เนี่ยดีทุกข์กับอับราฮัมดีพยาธิคันเป็นเส้นเปียธาโดตัวที่กูอยู่เอ๋ดาวิตาอาซาเย็บบุโซลีดี พยาธิคันก็อับราฮัมอีตาอาซาเยกาวเพื่อตัวดีดีกังกูเป็นเส้นทางไปจีนอาเพียงตัวอีลูมีอาโปรดินทาร์ดมีดากูอับราฮัมอาพยาธิคันดีพยาธิคันยิ่งเชื่อมีดาดีตามีอาโปรทาร์ดิโดพากันกังตัวอีมีดานิตูดี
ဤဖြစ်ဖြစ်အားဖြင့်ဖျားသခင်သည်လူသားများအစာရစ်ကောင်ဖြစ်ဒေခံပေးမိသူတို့ကိုပြင်ဆင်ထားသည့်အကြံစီရှိကြောင်းဖွင့်ပြခဲ့သည်လွန်ခဲ့သောနှစ်ပေါင်းများစွာကဖျားသခင်သည်ပရောဖက်များအားအာရန်မျိုးနွယ်များ၏အပြစ်နှင့်ရှက်ကြောက်မှုများပယ်ရှားပြစ်ရန်၎င်းတို့အစာဒေခံမိပြစ်ကင်းသည့်ပုဂ္ဂိုလ်တို့ကိုဆေးလွတ်မည်ဖြစ်ကြောင်းဖွင့်ပြခဲ့သည်ဤကဲ့သို့ကြီးကျယ်မြင့်မြတ်သောရည်ပူဇော်ခြင်းအပြင်ထိုသူသည်ဖျားသခင်အားယုံကြည်သောသူများကောင်းကင်နိုင်ငံတော်၌ဖျားသခင်၏တဖန်ထာဝရမိသားဖွင့်နေရန်လမ်းဖွင့်ပေးခဲ့သည်ပရောဖက်များကဤအသေးခံမည်သူအားမေရှိယဟုခေါ်ဝေါ်ခဲ့သည်ဖျားသခင်သည်လူများအားကယ်တင်ရန်နှင့်လူများအားဖျားသခင်၏နာမတော်အပြင်ထာဝရအုပ်ဆိုးရန်ကယ်တင်ရှင်မေရှိယကိုဆေးလွတ်မည်ဖြစ်ကြောင်းပရောဖက်များကပြောကြားခဲ့သည်ထိုသူကြွားမလာမီနှစ်ပေါင်းများစွာကပရောဖက်များအားမေရှိယပြုမိအရာများနှင့်သူ၌ဖြစ်မိအရာများကိုဖွင့်ပြခဲ့သည်ပရောဖက်ဒါဝိဒ်ကဖျားသခင်သည်ထိုကယ်တင်ရှင်အားသင်သည်ငါသားဖြစ်၏ဟုညင်ညာလိမ့်မည်ဖြစ်ကြောင်းပြောခဲ့သည်ပရောဖက်များကဖျားသခင်၏သားတော်ဟုသောနာမကိုဖျားသခင်နှင့်မေရှိယတို့၏ယင်းဤသောဆက်သွယ်မှုကိုဖော်ပြရန်အသုံးပြုသည်ကမ္ဘာပေါ်ရှိလူအလုံး၏ကယ်တင်ရှင်နှင့်ဘုရင်အဖြစ်ဖော်ပြရန်အသုံးပြုကြသည်ပရောဖက်ဟေရှာယကမူပြောကညာသည်ပရိသတ်တွေ၍တားယောက်ျားကိုဖွားမြင်လိမ့်မည်။သူမ၏သားကိုအေမာနွေလဟု၍ခေါ်ရမည်။ဒိဗေမှာကျွန်ုပ်တို့နှင့်အတူရှိသောဘုရားသခင်ဖြစ်သည်။ပရောဖက်များကထပ်၍မေရှိယသည်ဘက်လင်မြို့၌ဖွားတော်မူခြင်းခံရမည်ဟုရေးသားခဲ့ကြသည်။ထို့အပြင်ထိုသူသည်ရှင်ဘုရင်ဖြစ်ယေရုရှလင်မြို့ထဲသို့မြဲကိုစီးကာဝင်မည်ဖြစ်ကြောင်းနှင့်ထိုသူ၏ယင်းသောမိတ်ဆွေတို့ကငွေအသက်ပြား30ဖြင့်သူအားသစ္စာဖောက်မည်ဖြစ်ကြောင်းရေးသားခဲ့ကြသည်။ပရောဖက်များကမေရှိယသည်သူ၏အသက်ကိုသေခံပြီးဖြစ်ကြောင်းတို့ရတွင်ဖျားသခင်သည်သုံးရမြောက်သောနေ့တွင်သူ့ကိုပြန်၍ထမြောက်စေမည်ဖြစ်ကြောင်းပြောကြားခဲ့သည်ပရောဖက်များကကယ်တင်ရှင်မေရှိယသည်လူသားတို့အနေဖြင့်ကြွားလာမည်ဖြစ်ပြီးထိုသူသည်ဖျားသခင်ရှေ့မောက်သို့ဝင်ရောက်မည်ဖြစ်ကြောင်းဖျားသခင်ကလည်းထိုသူအားတိုင်းနိုင်ငံအလုံးကိုထာဝရအုပ်ဆိုးရသောအခွင့်ပေးမည်ဖြစ်ကြောင်းပြောကြားခဲ့ကြသည်လွန်ခဲ့သောနှစ်ပေါင်း2000ကသခင်ယေရှုဟုအမည်တွင်သူတို့သည်ဤကမ္ဘာလောကကြီးတွင်အသက်ရှင်နေထိုင်ခဲ့သည်ခင်ယေရှု၏အသက်တာသည်မေရှိယနှင့်ပတ်သက်သောပရောဖက်ပြုချက်များကိုပြည့်စုံစေပါသလား။ဤရုပ်ရှင်၌သခင်ယေရှုမြည်သူဖြစ်ကြောင်းနှင့်တမန်ကျမ်းစာထဲတွင်ဖော်ပြထားသည့်အတိုင်းသခင်ယေရှုမိန့်တော်မူသည့်စကားများနှင့်သခင်ယေရှုပြုတော်မူသောအမှုများကိုဖော်ပြထားပါသည်။ဤရုပ်ရှင်၌ခေါင်းဆောင်မင်းသားသည်သခင်ယေရှုနေရာ၌တရုပ်ဆောင်ထားသည်။အမှန်တကယ်အဖြစ်သခင်ယေရှုနေရာ၌တရုပ်ဆောင်ရန်ထိုက်တန်တော်သူတယောက်မှမရှိတော့လေ။သခင်ယေရှုသက်တာနှင့်ပတ်သက်၍လူများပုံမလေးလာနိုင်ရန်နှင့်ပုံမသိရှိနားလည်နိုင်ရန်ထို့အပြင်ဖျားသခင်ဂရုပြုတော်မူခဲ့သည့်ကောင်းကြီးမင်္ဂလာများကိုခံစားနိုင်ရန်ဤရုပ်ရှင်ကိုရကူးခဲ့ခြင်းဖြစ်ပါသည်အဆွေတော်ဖိလူသင်သိပြီးသောအကြောင်းတို့သည်ဧကံစင်စစ်ဖြစ်ကြောင်းသိမှတ်ရန်ကျွန်ုပ်သည်တေချာစွာရှာဖွေလေ့လာပြီးစာရေးအကြောင်းကြားလိုက်ပါသည်ယောမဧဂရိသောဘွားဟေယုတ်သည်ယူဒပြည်ကိုအုပ်စိုးချိန်၌ဖျားသခင်သည်နာဇရက်မြို့တွင်နေသူမာရိဟုခေါ်သောအပျိုကညာထံသို့ကောင်းကင်တမန်မင်းဂါဗီလကိုစေလွတ်ခဲ့၏မာရိမစိုးရင်နေသင်သည်ဖျားတကူတို့ဖြင့်ကိုယ်ဝန်ဆောင်၍သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားကိုယေရှုဟုအမည်ပေးပါမဖြစ်နိုင်ပါဘူးရှင်ကျမဟာအပြိုပါထိုသားသည်ကြီးမြတ်သူဖြစ်၍ဖျားသခင်သားတို့အခေါ်ခံရလိမ့်မည်သူ၏နိုင်ငံသည်အစင်ထာဝရတည်လိမ့်မည်မာရိသည်အသက်ကြီးမှကိုဝန်ရှိသူအမအဲလိဇဘက်ထံသို့အလယ်သွားရောက်ခဲ့ပါသည်မာရီညီမလေးမာရီညီမဟာအလွန်မင်္ဂလာရှိပြီးဘိုက်ထဲရှိတဲ့ကလေးဟာလည်းအလွန်မြတ်တယ်ညီမရဲ့နှုတ်ဆက်တန်ကိုကြားတော့အမဘိုက်ထဲကရင်သွေးလဲဝမ်းမြောက်လှုပ်ခုံလာတယ်ညီမစိတ်ဟာဖီးယားကိုချီးမွမ်းပြီးညီမဝိညာဉ်ဟာလည်းအလွန်ရှင်လန်းခြင်းရှိပါတယ်ရှင်နောက်မှလူတို့ဟာညီမကိုမင်္ဂလာရှိသူလို့ခေါ်ကြလိမ့်မယ်ယောမအေဂိယဘီယံအောဂုတ်ကျွီအမိန်တော်မှာ
ကျမတို့ရဲ့ဘဝကိုအောင်ဆိုးချိန်နိုင်ရန်နိုင်ငံလုံးတကောင်စီးတွင်းရန်မိမိတို့မွေးဖွားရာဖြစ်သောမျိုးရွာအသီးသီးတို့ပြန်သွားကြပြီးမြေရှင်းများကိုတွင်းရမည်။ ယောသတ်သည်ဇနီးမာရီနှင့်အတူယူဒဘီဘက်လင်မြို့သို့သွားလေ၏။ကဲကိုရနေရာမရှိသောကြောင့်နွားတင်ကုန်၌နှိမ့်ကြစွာကဲကိုရ၏။ညခါ၌တိုးရိမ်များသည်တိုးများကိုထိန်းနေစဉ်ထာဝရဘုရား၏ကောင်းကင်တမန်သည်ဘုန်းတော်ရောင်ကြီးထွန်းတောက်ခြင်းနှင့်ပေါ်လာပြီး တော်ရင်တို့သည်နွားစကွက်၌ရှိသောသူငယ်ကိုဖူးမြော်၍ကယ်တင်ရှင်ယေရှုမွေးဖွားခြင်းကိုမြို့ရွာနှံ့ပြောကြ၏။ယေပြားလိယသောနေ့တွင်မိဘတို့သည်သူငယ်ကိုယေရုရှလင်မြို့သို့ဆောင်သွားပြီးယေရှုမြေပြင်မဲ့ကထုံးစံရှိသည့်အတိုင်းထာဝရဘုရားစက္ကကြ၏။ ဖြောင်းမတ်၍တရားကိုယုံကြည်ခြင်းရှိပြီးကယ်တင်ရှင်ကိုမမြင်မီမတေရဟု၍ယာရိယာရသူမှာရှုမောင်ဖြစ်၏။ဘုရားသခင်ကြံစာပြည့်စုံကြောင်းကျွန်ုပ်မြင်ရ၍သိပြောပါပြီ။ဘုရားစီလိုသောကယ်တင်ရှင်ကိုကျွန်ုပ်ကိုယ်တိုင်မြင်ရပါပြီ။မင်္ဂလာရှိပါစေ။ သားဦးကိုထာဝရဘုရားအားစက္ကရမိဟုသောမောရှေ၏ပညတ်တော်အတိုင်းစက္ကပြီးနောက်မိဘတို့သည်ယေရုရှလင်မြို့မှပြန်ခဲ့၏။ယေရှုသည်12နှစ်ရှိသောမိဘတို့နှင့်အတူပတ်သက်ခါပွဲသို့သွားလေ၏။ပွဲပြီး၍အပြန်တွင်မိဘတို့သည်ယေရှုပါသည်ဟုထင်တော်လဲအဖော်တို့၌ရှာမတွေ့ခဲ့ကြ။ ယေရုရှလင်မြို့သို့ပြန်ရှာကြရာသုံးရက်ကြာမှဗိမာန်တော်ရှိဆရာများလည်၌ထိုင်နေသည်ကိုတွေ့ကြ၏။ဒီကလေးဟာဘသူရဲ့ကလေးလဲ။သူဟာနာဇရက်ကပါ။ကျွန်တို့တို့ကလေးပါ။သူ့ကိုဝေမျှပါနဲ့။သူစကားကိုကြားရသူတိုင်းအံ့ဩကြ၏။ဒါဘာကြောင့်မမေရောမသိဘဲနေခဲ့လဲ။တအားကိုရှာမတွေ့တော့မမေရောစိတ်ပူလိုက်တာ။ နန်းစံတဆယ့်ငါးနှစ်တွင်ပုံနိပိလတ်သည်မြို့တော်ဝင်ဖြစ်၍ဟေရုဒ်သည်စော်ပွားဖြစ်ပြီးအာနာနှင့်ကာယဖာတို့သည်ယေဘုရောဟိတ်ဖြစ်၏။ယောဟန်သည်ဖျားသခင်၏ဗျာဒိတ်တော်ကိုခံရ၍ယော်ဒန်မြစ်၌လှည့်လည်၍အပြစ်မှလွတ်ရန်နောင်တရရှိရမည်ဟုတရားဟောလေ၏။အပြစ်မှနောင်တရပြီးနစ်ချေခံ၏ယောသခင်ကမင်းတို့အပြစ်ကိုလွတ်မယ်။ ကျမ်းစာ၌ပရောဖက်ဟေရှာယပြောခဲ့သည်မှာတော၌ဟစ်အော်သောသူ၏အသံမှာထာဝရဖျားကြွလာမည်။
lan do go pyin ja ba chan dan de lan mya go pyin sin ja ba taung ji taung ngae do go phyo bi jai won mya go pho ga lan do go phyao si ya me kao de lan mya go phyao tan si ya me chan dan de lan mya go cho mwe si ya me lu a paung do ha ya ta ki ye แกตีนจิ้นเตียกูตีอ่ะแม่จ้องโถบ่าลอกอ่ะแม่เออจ๊ะบ่าลอกติมาแล้วเลยลูญาด้วยติมาลอกเสียจินตะแลกูนี่บ่าอ๋อจม้ารู้บ่รู้เล่ายามเลยเอ็งจีอปอชื่อแต่ตูก็ไม่ชื่อแต่ตูรวยกูเวียนญาพี่เบี้ยจะซ้ําบ่าซ้าเสียไม่ชื่อตูกูแลจ้วยจ๋าบ่าတကယ်ကျွန်တော်တို့ကအခွင့်အရေးများဖြစ်ပါတယ်ဘာလို့ရမလဲအခွင့်ကိုပို့ပြီးမကောက်ကြပါနဲ့ကျုပ်တို့ကြတော့ဘာလို့ရမလဲဘသူထံမှဝေကိုချိမ့်ချောက်ပြီးမယူကြပါနဲ့မတရားတာမလုပ်ကြပါနဲ့ရတဲ့လာကနဲ့ရောက်ရဲကြပါဒီမှာသင်ဟာခရစ်တော်လားငါဟာရေ၌နစ်ချင်းပေးတယ်လက်ထက်သာ၍မြင့်မြတ်တဲ့သူဟာကြွလာအောင်မယ်သူ့ရဲ့ဖနှတ်အကျိုးကိုဖြေဖို့တောင်းငါဟာမထိုက်တယ်ထိုသူဟာတန်ရှင်တော်ဝိညာဉ်တော်နဲ့၎င်းမိနဲ့၎င်းနစ်ချင်းပေးမယ်ထိုသူဟာစဘကွန်ကိုခွာ၍ဆံကိုတိမ့်တကဲ့သို့တင်တို့အာပြုလေအရှင်တော်ဝိညာဉ်တော်သည်ဂျိုးငဲ့ကဲ့သို့ကိုတော်ပေါ်သို့ဆင်းသက်တော်မူ၏။ကောင်းကင်မှအတန်တော်ကဤသူသည်ငါနှင့်သက်မြတ်လို့ရာငါဤချစ်သားပေ၏။ယေရှုသည်တတ်တော်30ခန့်ရှိသောအခါဝိညာဉ်တော်တကူနှင့်ပြည့်စုံတော်မူ၍ယောဒန်မြစ်နားသို့ပြန်လေ၏အရက်40ပတ်လုံးအစာရှောင်တော်မူ၍မာနစုံစမ်းခြင်းကိုခံတော်မူ၏. ထိုအခါမနတ်ကသင်ဟာဘုရားသားတော်မှန်ပါကဒီကြောက်ခဲကိုမုတ်ဖြစ်စေပါကျမ်းစာကလူဟာအသက်ရှင်ဖို့အစာထက်ဘုရားစကားတော်ကအဓိကဖြစ်တယ်ယေရှုအားမြင့်လာသောတောင်ပေါ်သို့ခေါ်ပြီးတိုင်းနိုင်ငံများကိုပြ၍ဒီဘုံတကုအာနာရှိသည်မြတ်နှင့်စီစဉ်တို့ကိုကျွန်ုပ်ထံအပ်ခဲ့ပြီးဖြစ်လို့ပေးခြင်းတဲ့သူကိုပေးနိုင်ခွင့်ရှိတယ်။ဒါကြောင့်ကျုပ်ကို19ပါးကတင့်ကိုပေးပါမယ်။ကျမ်းစာလာဒီကသင်းဖျားသခင်ကိုသာကိုးကွယ်ဝတ်ပြုရလိမ့်မယ်။ယေရှုအားယေရုရှလင်မြို့ဗိမာန်တော်ဤထိတ်ဆုံးပေါ်တင်ထားပြီလင်သင်ဟာဘုရားသားတော်မှန်ရင်အောက်ကိုခုန်ချလိုက်စမ်းပါကျမ်းစာမှာပြောထားတဲ့အတိုင်းကောင်းကင်တမန်တို့ကိုသင်ဖို့မှာထားတော်မူပြီဖြစ်လို့သင်ရဲ့ခြေကိုကြောက်နဲ့မတိမကိုက်စေဖို့သူတို့ဟာသင်ကိုလက်နဲ့မအားစချီးပင်းကြလိမ့်မယ်
ကျန်းစာကဘုရားသခင်ကိုအတိတ်ပဲမရှိပဲမစုံစမ်းရယေရှုသည်ကြီးပြင်းရာနာဇရက်မြို့သို့ကြွတော်မူ၏။ ၄ ကောင်းလားသမီး ဟုတ်ကဲ့ရှင်ဥပုံနေ၌ထုံးစံအတိုင်းဘုရားရှိခိုးကြောင်းသို့သွားရာပရောဖက်ဟေရှာယ၏ကျမ်းစာကိုပေး၍ဟောက်ခိုင်းလေ၏ဘုရားဤဝိညာဉ်တော်သည်ငါပေါ်တည်သည်ဆင်းရဲသားတို့အားဝမ်းမြောက်ဖွယ်သတင်းပြောရန်၎င်းဖန်စီချုံနှောင်ခံရသူလွတ်မြောက်ရန်နှင့်မျက်စိကန်းသူများမြင်ကွင်းရရန်ညှင်းဆက်ခံရသူများကိုကယ်တင်ရန်ဘုရားသခင်၏မင်္ဂလာသတင်းကိုကြားပြောရန်ငါကိုဆီလွတ်တော်မူပြီမှန်လိုက်တာတင်းတို့ကြားတဲ့အတိုင်းဒီကြမ်းချက်ဟာယနေ့ပြည့်စုံပြီ။ကျမ်းသာပြည့်စုံလာပြီ။ကတိရှင်ပဲဒီကြမ်းချက်ကိုပြည့်စုံစေမယ်မဟုတ်လား။ဘယ်လိုလုပ်သိလဲ။တင်းတို့ဟာတန်တရားရှိစွာနဲ့သမတော်ကြီးခမရ။ကပေရနောင်မြို့မှာယောဂပျောက်စေတယ်လို့ပဲကိုမျိုးမလည်းလုတ်ပါလာလို့ပြောမယ်မဟုတ်လား။ငါပြောပြမယ်။ဘယ်ပြောဖက်မှကိုနေရမှာမျက်နှာမရဘူး။ဤတို့ပြောခြင်းဖြင့်ယေရှုကသူဒီမေရှိယဖြစ်ကြောင်းကိုပြနေပါသည်။ယူဒလူတို့ကသူ့ကိုမေရှိယအဖြစ်လက်မခံကြပါယေရှုကိုတောင်စွန်းမှတွန်းချလိုတော်လေသူတို့လည်းမှရှောက်ရိကြွတော်မူ၏ကပေရနောင်မြို့သို့ရောက်တော်မူ၏ယောမစစ်သားများကိုနေရာနှံ့ပြားတွေ့နေရပါသည်ဂျူးတို့သည်ယောမလက်အောက်မှကယ်မိသူကိုမျှော်လင့်နေ၏မင်္ဂလာပါဆွေမင်္ဂလာပါဆရာဒီကိုခဏသုံးခွင့်ပြုနိုင်မလားရပါတယ်သူမသွားသေးဘူးဟုတ်လားပြောပါဦးချက်ပြီးပြောပါဦးပြောပါဦးသခင်ကိုတော့ပြောပါဦးလူနှစ်ယောက်ဟာဖျားရှိခိုးเจ้ามาสุตองจาเดတယောက်ကဘာသာရေးကောင်းဆောင်တယောက်ကအခွန်ခံဖြစ်တယ်ဘာသာရေးကောင်းဆောင်ကထပြီးဆုတောင်းတဲ့အခါမှာကျွန်တော်ကလောဘလည်းမကြည်ဘူးအလွန်ယိုသားပါတယ်သူမရလည်းမပြစ်မှာဘူးဟိုအခွန်ခံလို့မဟုတ်လို့ကျေးဇူးတင်ပါတယ်လို့ဆုတောင်းတယ်တပတ်မှာအစာနှစ်ရက်ရှောင်တယ်ဆယ်ဖို့တစ်ဖို့ကိုလည်းလှူပါတယ်လို့ပြောတယ်ဒါပေမဲ့ဟိုးအဝေးမှာရန်နေတဲ့အခွန်ခံဟာသူ့ကောင်းတောင်မှမဖော်ရဲရှာဘူးအလွန်နှိတ်ချကျိုးနေစွာနဲ့ကိုယ်တော်ကျွန်တော်ကိုခွင့်လွှတ်ပါလို့ပြောတယ်။ငါပြောမယ်
ခွန်ကအပြစ်ပြေလေအိမ်ပြန်ရပြီဘာသာရေးခေါင်းဆောင်ကအပြစ်မပြေဘူးကြီးမြလူရဲသူဟာနှိတ်ချခံရမယ်နှိတ်ချတော့သူဟာချင်းမြောက်ခံရမယ်ဒီနေ့ရကိုရှေ့ပြီးပိုက်ခွန်ကိုချပါထပ်ဖမ်းပါအောင်ငါအများကြီးရမယ်ဟာဆရာကျွန်တော်တို့တညာလုံးစူးစမ်းပြီးတကောင်းမှမရဘူး ဒါပေမဲ့ဆရာခိုင်းရင်တော့ဘိုက်ကွန်ချကြည့်ပါမယ်။ရောက်ကုန်ရောက်။ဟာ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  ဟာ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 ဟ
ကျွန်တော်ကိုမပေါင်းတိုက်ပါဘူးကျွန်တော်ဟာအပြစ်များတယ်မစိုးရိမ်နဲ့လူကိုများတော့တငါဖြစ်စီမယ်လာကြငါတရားကိုကြားနာပြီးနားထောင်တဲ့သူတွေဟာအပင်ငယ်ကလူမြောက်ရလမ်းကိုတွေးလိုက်မယ်အချိန်ရှိတဲ့အခါ ဒီတရားတော်မြတ်ကိုကြိုးစားပြီးရှာဖွေကြပါလူလိန်လူညာတွေနဲ့မတရားလုပ်တဲ့သူတို့ဟာနောင်တရပါကဖရာသခင်တနာတော်မူပဲအဲ့ဒီအခါဒီလူတွေဟာဝမ်းမြောက်နေတဲ့ချင်းခံစားရမယ်ကိုမဟောမကြည့်စမ်းယေရှုလာနေပြီယေရှုယေရှုကျွန်တော်သမီးလေးကသေခံနေဖြစ်နေတယ်တကယ်တနာမအောင် ကိုကြနဲ့သူမသေးပါဘူးအဲ့နေတာပါတမီထလော စားစရာကျွေးလိုက်ပါဒီအကြောင်းကိုဘသူကမှမပြောပြနဲ့ထို့နောက်ယေရှုသည်လေဝိကိုအခွန်ရုံး၌ထိုင်၍အခွန်ကောင်းနေသည်ကိုတွေ့တော်မူ၏
ငါနောက်လိုက်ခဲ耶穌的當寶都抓與丁亞龍數當著母已。摩林到卡盧十二搖古德曼တော်費約扯著母已。ရှိမဟုခေါ်သောပေတျုညီပြည့်သူအန်ဒရေယာကုပ်ယောဟန်ဖိလိပ္ပုပါတော်လမယ်မတဲတောမအာလပေဤသားယာကုပ်ဇေလုခေါ်တော်ရှိမုံယာကုပ်၏ညီယူဒာယေရှုကိုတစ္ဆာမဲ့အနံသောယူဒရှကာယုရင်ရတဲ့သူတွေငတ်မို့လျက်နေတဲ့သူတွေငိုကြွေးတဲ့သူတွေသင်တို့မင်္ဂလာရှိကြတယ်ဖះရှင်ရဲ့နိုင်ငံတော်ကိုဝင်ကြရမယ်ငါကြောင့်မုံပြီးကဲရဲ့ချင်းပြစ်တင်ချင်းရှုတ်ချချင်းခံရတဲ့အခါသင်တို့မင်္ဂလာရှိကြတယ်မိတ်ဆွေတို့အဲ့ဒီအချိန်မှာစိတ်မပြတ်ပဲဝမ်းမြောက်ကြပါကောင်းကင်ဘုံမှာသင်တို့ရဲ့အကျိုးဟာကြီးလာပါတယ်သင်တို့ရှိကပြောဖက်တို့ကလည်းဒီလိုပဲညှင်းဆက်ခဲ့ကြတယ်16 18 19 20ဒါကုန်မဲဒါပဲလားဒါကုန်မဲလားဒီမြားဟာချမ်းသာပြီမဲငြိမ်သက်ခြင်းမရှိကြချမ်းသာရမှာကိုကြောက်တာယူပဲအခုရီမောနိုင်ကြတဲ့သူတွေဟာငိုကြွေးကြရလိမ့်မယ်တင်တို့ဟာချီးမွမ်းခံရရင်မင်္ဂလာမရှိတင်တို့ဘိုးဘေးတို့ဟာလည်းမက်ဆာပြောဖက်တို့ကိုချီးမွမ်းကြတယ်ငါပြောမယ်နားထောင်ကြရန်သူကိုချစ်ပါမုန်းသောသူကိုကျေးဇူးပြုပါချိန်ဆဲနှောက်ရက်သောသူကိုမေတ္တာပို့ဆုတောင်းပေးပါတင်တို့ရဲ့ပါတဖက်ကိုရိုက်ခဲ့ရင်ကြံတဖက်ကိုလှည့်ပေးအောင်အင်ဂျီတောင်းသူကိုဝွေယုံကိုပါပေးလိုက်ပါတောင်းတဲ့သူတွေကိုပေးကြပါပေးပြီးတဲ့ပစ္စည်းကိုပြန်မတောင်းကြပါနဲ့
မိမိကိုယ်ကိုပြုစေခြင်းတို့သူတပားကိုပြုပါတင်တို့ကိုချစ်ကြတဲ့သူတွေကိုပဲပြန်ချစ်ပြီးကျေးဇူးပြုရင်ဘာများအကျိုးကျေးဇူးရှိကြမလဲသိုးသွားတဲ့သူတွေကိုလည်းသူတို့ကိုချစ်ရင်သူတို့ကိုကျေးဇူးပြုကြရင်ကျေးဇူးတုတ်ပြန်တတ်ကြတာပဲဘာလို့တူနာတော်လဲဒီမိမနဲ့ဘာလို့စကားပြောလဲဟမ်ယူစီအိုင်ကဲရန်သူကိုချစ်ပါကျေးဇူးပြုပါအတိုးမြူပဲချင်းကားကြပါဒီလိုမြတ်တာထားပြီးကျေးဇူးပြုရင်ဖရာရဲ့သားသမီးတွေဖြစ်မယ်ဖရာသခင်ဟာကြောသားရင်သာမခွဲခြားသလိုတင်တို့ဟာလည်းအဲ့ဒီတိုင်းပဲမြတ်တာထားကြပါစပြားပါအောင်သူများရဲ့အပြစ်ကိုသိခံပြီးခွင့်လွတ်ရင်တင်တို့အပြစ်တွေလည်းခွင့်လွတ်ခြင်းဂျေစုကိုခံရမယ်တရားတော်ကိုဆက်ဟောပါအောင်ရှင်ပေးပါပေးတဲ့သူပြန်ရမယ်တင်တို့ပေးတဲ့ပမာဏအတိုင်းပြန်ရလိမ့်မယ်လူကန်းကလူကန်းကိုလမ်းပြနေရင်နှစ်ယောက်စလုံးဒုက္ခတွေ့သွားနိုင်တယ်ကို့အပြစ်ကိုမမြင်ပဲဘာကြောက်သူများရဲ့အပြစ်ကိုမြင်နေကြတာလဲအဆွေတို့လမ်းပြပါဦးသခင်သခင်ကိုကျမတို့လိုရှိပါတယ်သခင်ကိုမွေးတဲ့မိခင်ဟာအလုံးမမင်္ဂလာရှိပါတယ်ဖခင်ရဲ့စကားကိုနားထောင်သူကပိုမင်္ဂလာရှိတယ်နားထောင်ပါငါလည်းသူ့ကိုတိတ်တိတ်ကျင်တယ်သူ့ကိုကက်တရှင်လို့မေ့ထင်လားယေရှုအားညစာစားရန်ဘာသာရေးခေါင်းဆောင်တဦးကခေါ်ဖိတ်၍သူ၏အိမ်သို့ကြွတော်မူ၏လေးသွားကြဝေးသွားမကြဘူးလားသွားဒီနားမှာဆူဆူညံ့ညံ့မလောက်ကြနဲ့ตุ๊ดิวบาลาหลุดตาเลยหาไม่ได้หูทีนี้มาบาลาหลุดตาเลยဒီလူဟာကက်တင်ရှင်မှန်ခဲ့ရင်ဒီမိမအကြောင်းကိုသိရမယ်ကျင်မကောင်းတဲ့မိမမှန်သိရမယ်ငါသိတယ်ရှိမို့ငါပြောပြမယ်ဥပမာလူနှစ်ယောက်ဟာအကျွေးယူထားကြတယ်တယောက်ကအကျွေး900နောက်တယောက်ကအကျွေး90ရှိတယ်နှစ်ယောက်လုံးအကျွေးပြန်မပေးနိုင်လို့ပြန်ပေးစရာမလိုတော့ဘူးလို့ကျွေးရှင်ကပြောရင်ဘယ်သူကကျွေးရှင်ကိုပိုချစ်မလဲကျွေးပုံများသူကပိုပြီးချစ်မှာပေါ့သင်မှန်တယ်ဒီမိမကိုကြည့်ပါသင်အိမ်ငါရောက်တော့ခြေဆေးဖို့ရေကိုတောင်သင်မပေးဘူးဒီမိမဟာမျက်ရည်နဲ့ငါခြေကိုဆေးပြီးသူ့စပယ်နဲ့တုတ်ပေးတယ်သင်ဟာငါကိုမကြိုဆိုဘူးသူမကငါရဲ့ခြေကိုမပြတ်နှမ်းပေးနေတယ်သင်ဟာငါကောင်းကိုလိမ့်ဖို့စီမပေးဘူးသူမကငါခြေတောက်ကိုစီမွေးလိမ့်ပေးနေတယ်။သူမဟာမြားစွာသောအပြစ်ကလွတ်လို့ငါကိုအလွန်ချစ်တယ်။အပြစ်အနှဲငယ်လို့သူဟာအနှဲငယ်သာချစ်တတ်တယ်။သင်အပြစ်ကိုငါလွတ်ပြီ။ရုံကြီးကညင်ဝတ်စွာသွားပြီတော့
ယေရှုသည်မြို့ရွာတို့ကိုလဲ့လှယ်၍တရားမြတ်ကိုဟောတော်မူ၏။တမန်တော်12ပါးနှင့်နတ်ဆိုးဘေးမှလွတ်သောမိမားတို့သည်နောက်တော်သို့လိုက်ကြ၏။မာရိဟုခေါ်သောမာဂဒလဟေရိုဤစားတော်ကဲခူးစား၏ဇနီးယောဟန်ရှုရှာနာမိတော်ဤဇနီးကိုတင်ပိုက်သောစော်ဘွားဟေရုမင်းအားအပြစ်ရှိသည်ဟုနေချင်းစရာယောဟန်ကပြော၍ထောင်ထဲမှအချုပ်ခံနေရ၏ပြောစမ်းနိုင်နာမြူနာကိုရောက်တော့မုတ်ဆိုးမရဲ့တူးတီးသောသားကိုတကြို့ဖို့လာကြတော့ဟုယေရှုမြင်ရတော့တနာချင်းစိတ်ရှိတော့မလို့အလောင်းကိုလက်နဲ့တိုးပြီးသူငယ်ထလောက်လို့ပြောတာနဲ့လူတွေကရှင်လာလို့သူမိခင်ဟာတိတ်အံ့ဩသွားတယ်မင်းတို့မေးပါကိုတော်ဟာကြွလာတဲ့သူမှန်သလားဓမ္မမဟုတ်အခြားသူကိုစောင့်အောင်မလားသခင်သခင်ယောငါသခင်ကိုမေးခိုင်းလိုက်တယ်ကိုရောဟာလူသားတွေကိုခံပြီးကြွလာတဲ့ကဲတင်ရှင်ဟုတ်လားတဲ့တင်တို့တွေ့ခဲ့ရသမျှကိုယောဟန်ကိုပြောပြပါမျက်စိကန်းသူမြင်ပြီးခြေမတန်သူလျှောက်ပြီးငါအကြောက်စိတ်မပြတ်သူဟာမင်္ဂလာရှိတယ်အဖေတားဖို့ကြည့်ပါဦးပခုံးမတက်မြင်ရလားဟာယေရှုကိုမြင်ရပြီမျိုးကျဲသူဟာမျိုးစစ်ကျဲတဲ့အခါတချို့အစ်စ်တွေဟာလမ်းမှာကြပြီးငှက်စားခံရတယ်တချို့ကကြောက်ပေါ်ကြလို့နောက်ဆုံးတော့ပျက်စီးသွားကြတယ်စူးပင်ကြကြတဲ့အစ်စ်တွေကတော့အပင်ကြီးပေမဲ့အသီးမသီးဘူးကောင်းမွန်တဲ့မြေပေါ်မှာကြတဲ့မျိုးစစ်တွေကတော့အပင်ပေါက်ပြီးကောင်းစွာကြီးထွားကြတယ်အစာရာပေါင်းများစွာတိုးပွားကြတယ်သခင်ဘာကြောင့်လူတွေကိုဥပမာတွေသုံးပြီးပြောနေရတာလဲဖျားရှင်ရဲ့နိုင်ငံတော်အကြောင်းကိုသင်တို့သိခွင့်ရှိတယ်တခြားသူတွေကကြားပေမဲ့လည်းအတိတ်ပဲမသိကြမြင်ပေမဲ့လည်းဂိမ်းမဆိုင်ကြဘူဒီဥပမာရဲ့အဓိပ္ပာယ်ကမျိုးစိဟာဖျားရှင်ရဲ့စကားလမ်းမှာကြတဲ့မျိုးစိဆိုတာကြားပေမဲ့လဲကဲတင်ခြင်းမရဘူးမာနကဖျားရှင်ရဲ့စကားတော်ကိုနှုတ်ယူခြင်းဖြစ်တယ်ကြောက်ပေါ်ကြတဲ့မျိုးစိဆိုတာတရားတော်ကိုကြားတဲ့အခါဝမ်းမြောက်စွာခံယူပေမဲ့စိတ်ထဲ၌မဆွဲခဏပဲခံယူတယ်စုံစမ်းခြင်းများနဲ့တွေးတဲ့အခါဖောက်ပြန်တတ်တယ်စုပင်ကြားတဲ့မျိုးစိဆိုတာတရားတော်ကိုကြားပေမဲ့စိုးရိမ်ခြင်းကာမဂုဏ်စီးစိမ်ခံစားခြင်းကြောင့်အတိမတိသောသူဖြစ်တယ်ကောင်းသောမြေမှာကြသူကဖြောက်မှတ်စင်ကြဲသောစိတ်နှလုံးနဲ့တရားစကားကိုစွဲမြဲတဲ့အတွက်ကောင်းသောအသီးကိုတီးစေတယ်ဘယ်သူမှမိတိုင်ကိုမအုပ်ထားဘူးကတဲ့အောက်မှာမထားဘူးမြင်နိုင်တဲ့နေရာမှာထားမှလူအပေါင်းတို့ဟာအလင်းကိုမြင်ကြရလိမ့်မယ်အလင်းတရားကြောင့်ကွယ်ဝှက်ထားတဲ့အရာမှန်သမျှပေါ်ထွက်လာမယ်။ဒ
ဖုံးကွယ်ထားတဲ့အရာတွေထင်ရှားလာမယ်။ခရုစိုက်ပြီးနားထောင်ကြပါ။ရှိတဲ့သူကိုထပ်ပြီးပေးမယ်။ဆင်းရဲပြီးချမ်းသာဟန်ဆောင်သူစီကရှိသမျှကိုနှုတ်ပြစ်မယ်။တကယ်မေတော်နဲ့ညီတော်တွေတွေ့ကျင်လို့အပြင်မှာစောင့်နေကြတယ်။ဖေဟာစကားကိုနားထောင်သူတို့ဟာငါ့အမေငါ့ညီမဖြစ်တဲ့နားထောင်ကြပါ။ ဆိုတော့ဘုရားကျွန်တော်တောင်းပန်ပါတယ်ချမ်းသာပေးပါချမ်းသာပေးပါပြောစမ်းမင်းနဲ့မယ်လေကောင်းအပင်ငယ်တဲ့အခုမတော်ပြစေနဲ့ဝတ်တယ် ဝတ်တယ်ဝင်ခွင့်ပေးပါဟေးကျန်တဲ့ကျန်နတ်ဆိုးများတို့ဒီလူမထွက်၍ဝတ်ထဲသို့ဝင်ကြ၏ ထွက်သွားဒီကားထွက်သွားစမ်းများခုပဲထွက်သွားဝေးဝေးသွားပြာတခင်နောက်ကိုကျွန်တော်လိုက်ချင်ပါတယ်ကျွန်တော်လိုက်ပါရစေအိမ်ပြန်ပြီးဖခင်ရဲ့ကောင်းမြတ်ခြင်းကိုပြောပါ ရှုနေတပည့်တော်တို့သည်ဘေဇဲဒါမှပြန်လာခဲ့ကြ၏။ရုပ်ကြီးသည်
တရှိသောအခါသူတို့နောက်သို့လိုက်ကြ၏ညနေပိုင်းတွင်ပေတျူသည်လာ၍သခင်ဒီနေရာဟာမြို့နဲ့ဝေးလို့လူတွေကိုအစာရှာဖို့ပြန်ခန့်ရင်ကောင်းမယ်ထင်တယ်သခင်ခက်ခဲတွေ့နိုင်ပါတယ်မဟုတ်ရင်သူတို့ဒုက္ခရောက်လိမ့်မယ်သူတို့စားဖို့မင်းတို့ရှာပေးရမယ်ကျမတို့မှာရှိတာကတော့မုတ်ငါးလုံးနဲ့ငါးနှစ်ကောင်ပဲစัจจဝလာကိုအုပ်စိုးတော်မူ၍လူသားတို့အားစားစရာများကိုပေးတော်မူသောဖေယထူဆန်းလိုက်တာကိုဘယ်သူလို့ထင်ကြလဲတချို့ကကိုရောဟာနှစ်ချင်းဆရာယောဟန်တချို့ကြတော့ပရောဖက်အေလီယာတချို့ကလည်းပရောဖက်တပါးပါတရားကပြန်ရှင်တယ်လို့ထင်မြင်နေကြတယ်မင်းတို့တွေကဘယ်သူလို့ထင်ကြလဲကိုရောဟာကက်တင်ရှင်ပဲဒီအကြောင်းကိုဘယ်သူမှမပြောနဲ့ငါကိုလူတို့ဟာနှင်းဆဲနှိပ်ဆက်ပြီးအသေးတက်လိုက်မယ်ဒါပေမဲ့၃ရက်နေမှရှင်ပြန်ထမြောက်မယ် How clearly the sky reveals God's glory ဘယ်သူငါ့နောက်လိုက်မလဲကျွန်တော်လက်ရှိနေတဲ့သခင်ဒါပေမဲ့မိသားစုတွေပြန်ပြီးပြောပြရစေထွန်းတုံးကင်ပြီးနောက်လက်ကြည့်တဲ့သူဟာဘုရားသခင်ရဲ့နိုင်ငံတော်နဲ့မထိုက်တန်ဘူးငါထံစီကပ်လိုသူဟာကိုယ့်အလိုကိုညှင်းပယ်ရမယ်ကိုယ့်ကားတိုင်းကိုထမ်းပြီးငါ့နောက်ကိုလိုက်ရမယ်ကိုယ့်အသက်ကိုကယ်လို့သူဟာအသက်ရှုံးမယ်ငါအကြောက်အသက်ဆုံးရှုံးခဲ့ရင်အသက်ကိုအမှန်ရမယ်စัจ java လာကိုအုပ်ဆိုးပေမဲ့လည်းအသက်ဆုံးရှုံးပါကဘာမှအကျိုးမရှိဘူးငါနဲ့ငါစကားကိုရှက်ခဲ့ရင်ငါဟာငါရဲ့ဘုံတကိုယ်ကိုဆောင်ပြီးကြွလာတဲ့အခါမှာအဲ့ဒီသူတွေဟာအရှက်ရလိမ့်မယ်ငါပြောမယ်သင်တို့ထဲရတချို့ဟာဖျားသခင်ရဲ့နိုင်ငံတော်ကိုမြင်ရကြလိမ့်မယ်
ယေရှုသည်ပေတရုယာကုပ်ယောဟန်တို့ကိုခေါ်ပြီးတောင်ပေါ်သို့ကြွား၍ဆုတောင်းတော်မူသည်ဆုတောင်းနေစဉ်မျက်နာတော်သည်ထူးခြားသောအစဉ်ရှိ၍အဝတ်တော်သည်ဖြူဖွေးပြောင်းလဲနေ၏မောရှိနှင့်အေလိယားတို့သည်ဘုံတေတော်ဖြင့်ပြည့်စုံသောကိုခန္ဓာနှင့်ထင်ရှားကြလေ၏ဖျားသခင်အလိုတော်ကိုပြည့်စုံစေရမည်ယေရုရှလင်မြို့မှာတတ်ခံရမည မောရှေတို့ क्वे သွားပြီးမှပေတရုကယေရှုအားသခင်ဒီနေရာတိတ်တားရတာပဲကျွန်တော်တို့တဲတုံလုံးဆောက်ပြစေကိုရောဘုတ်တဆောင်စကားပြောနေစဉ်မောရှေဘုတ်တဆောင်မိုးတိမ်ဒီသူတို့ကိုလွှမ်းမိုးပြီးအေလိယားတို့တဆောင်ဆောက်ပြကောင်းကင်မှအတန်တော်မှာဤသူကငါနှစ်သက်မြတ်တို့ရာငါဤချစ်သားဖြစ်တော်မူ၏သူဤစကားကိုနားထောင်ကြလော့ပဲရှိပါလေကိုရောတပည့်တွေကိုအကူကြီးတောင်းမိမဲ့သူတို့မတတ်နိုင်ရပါဘူးဟောက်ပြန်ပြီးယုံကြည်ခြင်းမရှိတဲ့သူတွေတင်းတို့နဲ့ငါဘလောက်ကြာကြာနေရမလဲတင့်သားကိုခေါ်ခဲ့ယောဟန်လိုပဲကျွန်တော်တို့ကိုဆုတောင်းနည်းတင်ပေးပါသခင်ဒီလိုဆုတောင်းပါကောင်းငင်ဘုံ၌ရှိတော်မူသောအဖာနာမတော်ကိုယုံကြည်ပါ၏နိုင်ငံတော်တည်ထောင်ပါစေအလိုတော်သည်မြေကြီးပေါ်၌ပြည့်စုံပါစေအသက်မွေးလောက်သောအစာကိုပေးပါသူတပားအပြစ်ကိုလွတ်တယ်လို့ကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရသူမလိုက်မပါစေပဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါသမီးတော်များအောင်နေလားသမီးရဲ့ဟုတ်ကဲ့ဘယ်နှအောင်လာလဲဒီနာဟုတ်လားသမီးကဲဒါဆိုဆရာမတို့စဉ်းစားတော့ပြအောင်နော်ဟုတ်ကဲ့ဆရာ
ตมี้อ้าอ้าอยู่เลยเสี่ยมาไอ้อ่องบ่บ่ตมี้อ่ะตมี้อ่ะไปเท่ามาตั่งกองนี่ชื่อเนี่ยเนาะห่มเนาะเสี่ยมาอืมตมี้อ่ะไปเท่ามาบาพี่โลตั่งกองนี่ชื่อเลยอ่ะแหละอธิษฐานตมี้อ่ะสินหน้าเนี่ยอาสาสั่นสร้างเนี่ยมีบ่เนาะดีแท้ปูบิอี้จี้ดาจ้ํามาอีเนี่ยนิดๆเจ้าเนาะไอ้หน้าเนี่ยไม่ต้องเสียจ้ะลูกเว้ยสินหน้าไอ้หน้าอ่ะบาพี่โลอี้จี้ดาแหละอี้จี้ดาบ่ตมี้อ่ะตมี้อ่ะอี้จี้ดิโ
ကျမကြီးလည်းညညွတ်တဲ့ရှင်လုံးအိမ်သားတွေတုံးဆလို့ရှင်ရင်ကောင်းလေးရလည်းမပေါက်ပွားနိုင်တော့ဘူးအဲ့တော့သမီးကူလိုဖြစ်ပွားနေတဲ့တန်ကောင်ယောဂိုင်လည်းဖြစ်နိုင်တော့ဘူးပြီးတော့ဝင်းနဲ့ပတ်သက်တဲ့ယောဂိုင်လည်းဘာတစ်ခုမှမဖြစ်နိုင်တော့ကဲနားလည်တော့သမီးဟုတ်ကဲ့ဒါကြောင့်မလို့ဆရာမတို့တွေကလည်းသမီးတို့တွေကိုယောဂတွေမဖြစ်ရအောင်ကျောင်းကျမကြီးအနေနဲ့ရင်လုံးအိမ်သားတွေစောက်ပေးထားတာပေါ့ကွယ်နောက်ပြီးတော့သမီးတို့တွေလေ့ကျင့်ကောင်းတွေရအောင်လဲအိမ်သားသုံးတဲ့ခါမှရေသုံးဖို့အိမ်သားသုံးပြီးတဲ့ခါမှလည်းလက်ဆင်းဖို့တွေကိုဆရာမတို့ကလေ့ကျင့်ပေးထားတာပေါ့သမီးရဲ့ကဲသမီးကျောင်းမှာဆရာမရဲ့တေချာလေ့ကျင့်ပေးထားသလိုသမီးအိမ်မှာလည်းစနစ်ကျလိုက်လာမယ်နော်ကဲနောက်ပြီးတော့သမီးလေးရဲ့မိမိကိုအိမ်မှာအိမ်သားစနစ်ကျတော့ယူလဲပြောပြလိုက်ဘူးဆရာမသမီးတော့ဆက်ပြလိုက်နော်ကြရလိမ့်မယ်ရှားကြပါတွေးလိမ့်မယ်ခောက်ပါကသင့်အားတကားဖွင့်ပေးမယ်တောင်းတော့သူတို့ဟာရမယ်ရှားတဲ့သူလည်းတွေးမယ်တကားကိုခောက်တော့သူတို့ကိုတကားဖွင့်ပေးမယ်ဟာဖခင်တယောက်စီမှာတားငယ်ကငားကိုတောင်းရင်ဝေကိုပေးမဲ့သူရှိလားကြက်ဥကိုတောင်းရင်ကင်မိကောက်ကိုပေးမလားတင်တို့တော်ကိုသားသမီးကိုကောင်းတာပေးတတ်ရင်ဘုရားသခင်ဟာဆုတောင်းတဲ့သူတွေကိုတန်ရှင်သောဝိညာဉ်တော်ကိုပို့ပြီးပေးတော်မူမယ်ငါပြောမယ်ဘယ်လိုစားရမယ်ဆိုတာမစိုးရိမ်ကြနဲ့ဘယ်လိုဝတ်ရမယ်ဆိုတာလည်းမစိုးရိမ်နဲ့အစာထက်အသက်မြတ်တယ်အဝတ်ထက်ကိုမြတ်တယ်မဟုတ်လားကြီးကန်းတွေကိုကြည့်ကြပါသူတို့ဟာမျိုးစိမကျဲစပားလည်းမရိပ်စပကြီးလည်းမရှိကြဘူးလေဒါပေမဲ့ဘုရားသခင်ကြွေးတော်မူတယ်ဘာလို့ဒီလောက်တောင်စိုးရိမ်နေကြတာလဲတင်တို့စိုးရိမ်ကြောက်ကြနေလို့အသက်ကိုရှည်စီနိုင်သလားသိငယ်တဲ့အမှုတော်မတက်နိုင်ရင်ဘာကြောက်စိုးရိမ်နေတာလဲနင်းပင်တွေကိုကြည့်ကြပါကိုတိုင်မလုပ်ကြပေမဲ့အဲ့ဒီပင်ဟာဘုံကြီးတဲ့ရှောင်းမုံမင်းရဲ့အဝတ်ထက်ပိုမြတ်တယ်ဒါကြောက်ဒီနေ့အသက်ရှင်ပြီးမနှက်ဖန်မိဖို့တည်းရောက်မဲ့မျက်ကိုတော်မှဘုရားသခင်ကဂိယူးဆိုင်ရယ်တင်းတို့ကိုပို့ပြီးဂိယူးဆိုင်မယ်ယုံကြည်ခြင်းကိုတိုးစေပါယုံကြည်ခြင်းဟာမုံညင်းစစ်လောက်ရှိရင်တဖန်းပင်ကိုအမြစ်ကကျွတ်ပြီးပင်လယ်ထဲစိုက်စီလို့ပြောရင်တင်းတို့ပြောတဲ့အတိုင်းဖြစ်လိမ့်မယ်မာရင်းစရာဖြစ်စီတဲ့သူဟာအမင်္ဂလာဖြစ်တယ်။သူငယ်တယောက်ကိုမာရင်းစေခြင်းထက်
ပြီးတော့ဟာလက်ဘေးမှာကြိတ်ဆုံကြောက်ကိုဆွဲပြီးပင်လယ်ထဲပြစ်ချတာကပိုကောင်းမယ်ဘုရားသခင်ရဲ့နိုင်ငံတော်ဟာမုံညင်းစင်းတဲ့သူတယ်ဒီအစ်စ်ဟာအစ်စ်တွေထဲမှာအသေးဆုံးဖြစ်ပေမဲ့လည်းအပင်ပေါက်တဲ့အခါမှာအလွန်ကြီးပြီးငှက်များနားခုန်နိုင်တယ် ငါတော့သူဘာတွေပြောနေလဲမသိပါဘူး။ဒါကြောင့်သင်ဟာဝိုင်းပယ်ထားတဲ့အခွန်ခံတွေလူဆိုးတွေနဲ့ပေါင်းနေရတာလေ။ကျမ်းမာတဲ့သူဟာတမားတော်ကိုမလိုဘူး။ချားနာသူသာလို့တဲ့။ဆိတ်အားငယ်သူများဆိုးတဲ့သူများနောင်တရရဖို့ငါလာတယ်။ဘုရားသခင်ရဲ့နိုင်ငံတော်အကြောင်းကိုထပ်ပြီးပြောပြပါဦး။ မကြောက်ကြနဲ့ဖရာသခင်ဟာတင်တို့အားနိုင်ငံတော်ကိုပေးရန်အလိုရှိတယ်တင်တို့ဥစ္စာပစ္စည်းများကိုရောင်းပြီးဆင်းရဲသားတွေကိုပေးပါမပျက်စီးနိုင်ပဲသခိုးမခိုးနိုင်တဲ့ကောင်းငင်ပုံနဲ့ရှိတဲ့ဘန္တာကိုရှာကြပါတင်တို့ဘန္တာရှိရာကိုတင်တို့စိတ်နှလုံးများဟာအမြဲပဲရောက်ရှိနေတတ်ကြတယ်မဟုတ်လား အတော်ကြီးသင်ရဲ့ယောဂပျောက်ပြီ။ဟာ?ယောဂပျောက်သွားပြီ?အဲ့အောင်းစီဟာပဲ။ဒါကျင်းကြပါအောင်။ဟဲ?ဒီမှာဒါချိပါအောင်။ယောဂပျောက်သွားပြီ။ကျေးစုတော်ပဲ။ ဆက်ရှင်နှစ်တော်စောင့်နေလိုက်ရတာ။ချောင်းရလုံးလုံးယောဂကုသခြင်းကိုဘယ်သူမဆိုလာရောက်ခံယူနိုင်ကြပါလေ။ဥပုံနေမှာမလုပ်ကြပါနဲ့။ဥပုံနေမှာတင်တို့ဟာနွားမြင့်တွေကိုတင်းကုတ်ကလွတ်ပြီးရေတိုက်တဲ့အစာကျွေးကြတယ်။အခုဆက်ရှင်နှစ်လုံးလုံးမာနချီတော်တဲ့သူကိုဒီယောဂဘေးက ဥပုံနေမှာချမ်းသာပေးတဲ့တယ်။ကေယေရှုထာဝရအသက်ရဖို့ ကျွန်တော်ဘာလို့ရမလဲ။ပြညတ်တော်တို့ကိုတင်တို့တီးကြတယ်မဟုတ်လား။သူမယားကိုမပြစ်မှားနဲ့လူအသက်မသက်နဲ့သူဥစ္စာမခိုးနဲ့မမှန်သောတသက်တွေမခံနဲ့မိဘကိုယူသေးစွာပြုကြပါ။ဒီတရားတွေကိုကလေးဘွားတွေကလိုက်နာခဲ့ပါတယ်။တင်းမာတစ်ခုတော့လူနေသေးတယ်။ဥစ္စာများရောင်းပြီးဆင်းရဲသားတို့ကိုပေးပါဒီလိုလုပ်ရင်ကောင်းရင်ဘန္တာရမယ်။ပြီးမှငါနောက်လိုက်ပါ။ ကျွန်တော်တို့ဟာချမ်းသာတဲ့ဂုဏ်တွေလေချမ်းသာသူတို့ဟာဖျားရှင်ရဲ့နိုင်ငံတော်ကိုဝင်ဖို့ခက်တယ်ကလဟုတ်ဟာအနှဖားကိုဝင်ဖို့လွယ်ကူပေမဲ့လေဒီလူတွေအတွက်တော့သိပ်ပြီးခက်ခဲတယ်တာသူဘယ်လိုနိုင်ပါလဲလူမတတ်နိုင်တာတွေကိုဖျားသခင်တတ်နိုင်တယ်ဖျားသခင်ရဲ့နိုင်ငံတော်ဟာဘယ်မှာလဲ ဖျားရှင်ရဲ့နိုင်ငံတော်ကိုမျက်စိနဲ့မမြင်နိုင်ဘူး။ဘယ်သူကမှကြည့်ဒီမှာဟိုမှာရှိတယ်မပြောနိုင်ဘူး။နိုင်ငံတော်ဟာတင်းတို့ထဲမှာရှိတယ်။ငါရဲ့နေ့ရက်ကာလကိုတွေ့ကျင်ပေမဲ့လည်းတွေ့နိုင်တဲ့နေ့ကိုရောက်လိမ့်မယ်။ကောင်းကင်တစ်ဖက်ကပြတ်တဲ့လျှက်စီးဟာနှံ့ပြထွန်းလင်းတဲ့ကဲ့သို့အဲ့ဒီနေ့မှာဖြစ်လိမ့်မယ်။ ဒီလိုမဖြစ်ခင်ငါဟာဆင်းရဲခြင်းလူတို့ရဲ့ညှင်းပယ်ခြင်းကိုခံရမယ်။ကျမ်းစာမှာအငယ်ဆုံးဘိန်တုတလုံးပျက်စီးလွယ်တာထက်
ကောင်းကင်နဲ့မြေကြီးဟာသာ၍ပြည့်စည်လွယ်တယ်။တင်းတို့မြင်ရကြားရတဲ့အကြောင်းအရာတို့ကိုပျောဖက်တို့ဟာတွေ့မြင်ခြင်းပေမဲ့အခွင့်ရေးမရကြဘူး။ကျွန်တော်တို့ဘာလို့ရမလဲ။ကျန်းစာရဲ့အတိတ်ဘယ်ကိုဘယ်လိုနားလည်သလဲ။ထာဝရဖရာကိုစိတ်နှလုံးအကျွမ်းမဲ့အစွမ်းတတ်သိရှိသမျှဉာဏ်ရှိသမျှနဲ့အကျွမ်းမဲ့ချစ်ပါကိုနေဆက်တဲ့သူကိုကိုနေအမြချစ်ပါမေးမှန်တယ်ပြောတဲ့အတိုင်းသက်ရှင်ပါကိုနေဆက်ဆိုင်သူဟာဘယ်သူလဲရဲမက်တွေတော့မဖြစ်နိုင်ဘူးစီးစားပြီးငါကောလူတယောက်ဟာယေရုရှလင်မြို့ကယေရီခေါမြို့ကိုအသွားဓမြနဲ့တွေ့တဲ့အခါမှာရိုက်ချင်းပုတ်ချင်းလူယူချင်းကိုခံရတယ်ဘာသာရေးကောင်းဆောင်တူဦးဟာလူနာကိုမြင်တဲ့အခါမှာရှောင်ထွက်သွားတယ်ဓမ္မဝန်ဆောင်တူပါလေဒီလန်းကိုပဲလာတဲ့အခါလူနာကိုတွေ့ပေမဲ့လဲရှောင်သွားပြန်တယ်အဲ့ဒီအခါမှာရှမာကြီးလူတယောက်ရောက်လာတယ်လူနာကိုမြင်တော့အလွန်ပဲတနာသွားတယ်လူနာရဲ့အနာများကိုစီလိန်ပြီးအဝတ်နဲ့ပတ်စီပေးတယ်ပြီးတော့သူ့ရဲ့ဒိတ်ဆံပေါ်တင်ပြီးတဲခိုကန်တစ်ခုကိုပို့ပေးတယ်တဲခိုကန်ပိုင်ရှင်ကိုငွေအချို့ပေးပြီးဒီလူနာကိုဂိူးဆိုင်ပါလူတဲ့ငွေကိုပြန်လာတဲ့အခါသူပေးပါမယ်လို့တောင်းယူခဲ့တယ်ဒီလူ၃ယောက်ထဲကဘယ်သူဟာလူနာနဲ့ဆက်ဆိုင်သူဖြစ်တယ်လဲလူနာကတနာသူဖြစ်တယ်တမီးပြောတာမှန်တယ်အာဖရာသခင်ရဲ့နိုင်ငံတော်ဟာဒီသူငယ်တွေအတွက်ဖြစ်တယ်သူငယ်တို့ငါထံသို့လာပါစေငါအမှန်ဆိုဒီကတင်တို့ဟာသူငယ်လိုယုံကြည်လက်ခံပါကဖရာသခင်ရဲ့နိုင်ငံတော်ကိုဝင်ရလိမ့်မယ်။ငါနာမကြောင့်သူငယ်တယောက်ကိုလက်ခံပြုစုခြင်းဟာငါ့ကိုလက်ခံပြုစုခြင်းပဲဖြစ်တယ်။နှိတ်ချတဲ့သူဟာကြီးမြတ်ဆုံးဖြစ်မယ ဇနုဒာယေရှုဒီနေရာကဖြတ်သွားတယ်အိုးယေရှုအိုးယေရှုဒါဝိရဲ့သားတော်ကျွန်တော်ကိုတနာပါကျွန်တော်ဗာမရလုပ်ပြရမလဲမျက်စိပြင်းပြင်းချင်ပါတယ်မြင်စေယုံတဲ့အတိုင်းဖြစ်စေငါမီမီမြင်ရပြီငါမြင်ရပြီခင်ယေရှုသည်ယေရုရှလင်မြို့သို့သွားနေစဉ်လမ်းတစ်လျှောက်လုံးတွင်လူအုပ်ကြီးကိုတွေ့ကြုံရ၏လူတို့သည်အခင်ယေရှုအားကယ်တင်ရှင်တရားနှင့်ဖျားသခင်အကြောင်းဆက်သွန်သင်ပေးရန်တောင်းဆိုကြ၏သူဟာကယ်တင်ရှင်အစပယ်ရှင်သခင်ကယ်တော်မူပါလူတို့သည်ယေရှုဖျားအားကယ်တင်ရှင်အဖြစ်လက်ခံလာကြ၏ယေရီခေါမြို့၌ဇကဲဟုခေါ်သောအခွန်ခံတယောက်ရှိသူသည်ယေရှုဖျားအားအလွန်တွေ့ကျင်သောကြောင့်သစ်ပင်ပေါ်သို့တက်လေသည်သူကခွန်ခံမယ်မမြန်ဆင်းခဲ့ဇကဲဒီနေ့သင်အိမ်မှာငါတဲမယ်ကျုပ်အိမ်သူ့အိမ်ကိုဘယ်သူသွားခြင်းမှာလဲအဖေတော်ဇကဲကယေရှုကိုဘယ်လိုသိရပြန်လာလဲ
ဒီမငါရဲ့ဥစ္စာပျက်စီးတစ်ဝက်ကိုလှူလိုက်မယ်နောက်ပြီးတော့မတရားခုံတွေကိုလေးစားပြန်ပြီးတော့ငါပြန်ပေးမယ်哦啊啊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 啊ငါဟာပျောက်တဲ့သူတို့ကိုကယ်တင်ရန်ကြွလာတယ်။နားထောင်ကြ။ယေရုရှလင်မြို့ကိုသွားမယ်။ပြောဖက်တွေရေးထားတဲ့အတိုင်းငါ၌ပြည့်စုံလာမယ်။တပားမျိုးသားလက်ကိုအနှံ့ခြင်း။ပြည့်ရဲ့ပြုခြင်းညင်စေခြင်းတွေနဲ့ထွေခြင်းခံရမယ်။ကားတိုင်းမှာအသေးခံပြီး၃ရက်နေမှာထမြောက်လိုက်မယ်လူတို့ဤပြည့်အတွက်အသေးခံရမည်ဟုတည်ထားတော်လဲယေရှုသည်ယေရုရှလင်မြို့သို့ရှေ့ရှု၍ကြွတော်မူခဲ့၏လူများစွာတို့သည်ယေရှုကြွလာခြင်းကြောင့်ဝမ်းမြောက်ကြပြီးဖျားဖြစ်ကြောင်းကြော်ညာကြ၏နေခိုင်းပါဒီလူတွေဟာတိတ်ဆိတ်စွာနေခဲ့ရင်ကြောက်ခဲများပင်လျင်ကြွေးကြော်ကြလိမ့်မယ်လေတာရှင်လဲကျမကြပါစေယေရှုသည်ယေရုရှလင်မြို့အနီးကြွားရောက်လာပြီးမြို့ကိုတွေ့သောအခါငိုကြွေးတော်မူ၏တင်တို့ဟာငြိမ်သက်ခြင်းတရားတော်မြတ်ကိုအခုထိမခံယူနိုင်ကြသေးပါလားတင့်ရဲ့ရန်သူများတို့ဟာတင့်ပတ်လယ်မှာများစွာဝန်းရံပြီးလျင်ကြောက်တစ်ခုပေါ်မှာတစ်ခုမကြံစည်ရန်ဖြတ်စည်းခံရလိမ့်မယ်တင်းနဲ့သားသမီးတို့ကိုမြေနဲ့တညီတည်းညှိမယ်အเจ้าမှာတင်တို့အားဖြုတ်တော်ကျေးဇူးကိုမထောက်တော်ကြောက်ဖြစ်တယ်။တန်ရှင်းသောဗိမာန်တော်သည်ဝိပုကိုးကွယ်ရန်နေရာဖြည့်ရမည်အစားရောင်းဝယ်ပေါက်ကားရာနေရာဖြစ်လာခဲ့သည်Thank you.
ลูโรดีตะคินเยชุโกရှင်เมียนဖြစ်เจญญาจะတော့จอกနိုင်ငံရေးနေ့ဘာသာရေးခေါင်းဆောင်များအကြတင်းမှမှုတိုးလာခဲ့သည်လူတွေသူ့ကိုဘာကြောင့်ဘုရင်ဖြစ်စေခြင်းလဲဆိုတာငါသိပြီဘုရင်တခုတ်ပြည့်စရာတွေရဲ့ဘုရင်တထောင်းစရာတွေရဲ့ဘုရင်မဲခဏကြာလာရင်ဒီလူတွေဟာမိသွားမှာပါတင်တေးကြနဲ့သူ့ကိုလူလားနဲ့နောက်လိုက်တွေပုံများလာတယ်တတိရှိကြဘူးလူတွေဘာပဲဖြစ်ဖြစ်ပေါ့ တတိလေးတော့ပေးပါရစေမြေဝတ်မှုကိုထိခိုက်လာမယ်ဆိုရင်တော့ငါနဲ့တွေ့ပြီဒါမှဟွန်းဘုရင်သာမှန်ရင်ကလီလဲလူတွေနဲ့အရင်တွေ့မှာပေါ့ဘာသာရေးကောင်းဆောင်များနဲ့ကျမ်းတက်ပုဂ္ဂိုလ်များကိုစန့်ကျင်တိုက်ခိုက်မှုများများပြားလာစဉ်ယူလူမျိုးများ၌ယေရှုနောက်လိုက်သူတို့ပွားများပြားခဲ့သည် ယေရှုဒီဘိမှန်တော်၌ရှိစဉ်အလွန်ဆင်းရဲသည့်မုတ်ဆိုးမတယောက်ကိုတွေ့ခဲ့၏။နဲလိုက်တာ။ဒီတဲ့ပုံလူနိုင်ဘူးလား။ငါပြောမယ်။ဒီမုတ်ဆိုးမရဲ့အလူအာတခြားသူတွေထက်သားတဲ့။ဘာကြောင့်လဲဆိုတော့သင်တို့ဟာရှိရတဲ့အထက်ကအချို့ကိုပဲလှူကြတယ်။မုတ်ဆိုးမကတော့ဆင်းရဲပေမဲ့လည်းရှိသမျှကိုလှူတယ်။ပြောစမ်းပါ။ဘယ်သူတွေရဲ့အခွင့်အာဏာတွေနဲ့ ဒီလိုလုပ်နေတာလေတခုတော့မေးပြရစီဦးယောဟန်ပေးတဲ့နှစ်ချင်းဟာဖခင်ကခိုင်းတာလားလူကလုပ်တာလားဘာလို့ပြင်းမလဲဖခင်ကလုတ်ခိုင်းရင်ယောဟန်ကိုဘာလို့မယုံလဲလို့မေးနေဦးမယ်လူလုတာလို့ပြင်းယောဟန်ပရောဖက်လို့ယုံတဲ့သူတွေကျုပ်တို့ကိုကြောက်ခဲနဲ့ဝိုင်းပေါက်ကြပါလိမ့်မယ် ကျုပ်တို့မတိကြဘူးဗျာဒါဆိုရင်ငါလည်းဘသူခွင့်နဲ့လုပ်တယ်ဆိုတာကိုမပြောနိုင်ဘူးစပြင်းဥယျာဉ်စိုက်တဲ့လူတယောက်ဟာအလौတမားတွေကိုလွှဲပြီး တခြားမြို့ကိုခီးသွားတယ်စပြစ်သည်ရိတ်သိမ်းချိန်ရောက်တော့အသီးကိုခွဲဝေယူဖို့ခြံရှင်ကငယ်သားတယောက်ကိုလွှတ်လိုက်တယ်ဒါပေမဲ့ခြံစောက်တွေကအသီးမပေးဘဲရိုက်လွှတ်လိုက်တယ်ဒါကြောင့်နောက်တယောက်ကိုထတ်လွှတ်တယ်ဥယင်စောက်တွေဟာပထမငယ်သားလိုပဲအဆက်ခွဲပြီးရိုက်လွှတ်လိုက်ပြန်တယ်တတိယငယ်သားကိုလွှတ်လိုက်ပေမဲ့လည်းခြံစောက်တွေကရိုက်ပြီးခြံပြင်ကိုထုတ်ပစ်တယ် နောက်ဆုံးခြံရှင်ကငါသားကိုလွှင့်ရင်တော့လေးစားကြမှာပဲဆိုပြီးသူ့ရဲ့သားကိုလွှတ်ခဲ့ပြန်တယ်ခြံရှင်ရဲ့သားငယ်ဟာရောက်သွားတော့သူ့ကိုခြံစောက်တွေမြင်တဲ့အခါအမွေခံဖြစ်လို့တက်ပြီးအမွေလူဖို့သူတို့ဟာတိုင်ပင်ကြတယ်ဟောဆက်ပြောပါဦးသားငယ်ကိုခြံပြင်ဆွဲထုတ်ကြပြီးတတ်လိုက်တယ် ဒီလိုလုပ်ရင်ခြံရှင်ဟာခြံစောက်တို့ကိုဘယ်လိုလုပ်မလဲခြံရှင်ဟာခြံစောက်တွေကိုတတ်ပြီးအခြားသောခြံစောက်တွေကိုပေးလိုက်မယ်တိုက်ဆောက်လို့တော်သူတို့ရဲ့ပယ်ထားသောကြောက်သည်တဖန်တိုက်ထိတ်သို့ရောက်၏ဟုသောတမန်ကျမ်းစာရဲ့အဓိပ္ပာယ်ဟာအကျဉ်သူအားကြောက်ပေါ်သောကြာ၏ထိုသူသည်ကျွတ်လက်တန့်ထိုသူအပေါ်ကြောက်တုံးကြပါကထိုသူညံ့ညက်ကြည်မဲ သခင်ကိုရဟာလူတွေရဲ့မျက်နာကိုမထောက်ပဲတရားတော်မြတ်ကိုမှန်ကန်စွာသွန်သင်တယ်ဆိုတာကျွန်တော်ကောင်းကောင်းသိရှိထားပါတယ်ကဲဆိုယောမဘင်းကိုအခွင့်အွေပေးတာတရားတော်မြတ်နဲ့ကိုက်ညီတယ်လို့ပြောမလားသခင်ထောင်ချောက်စင်နဲ့မေကုန်းတော့တင်္ဃာပြခဏလောက် ပတ်စံမှာဘသူရုပ်ပုံပါလဲစီးစာစီးစာရဲ့ပတ်စံကိုစီးစာကိုပေးပါဖရာနဲ့ဆိုင်နာဖရာကိုပေးပါမင်းတို့ဘာတိုင်နိုင်လေလဲပတ်တကာတို့တဲ့ငယ်ကိုတရရသောအဇူးမပွဲနေ့ရောက်သည့်အခါ
ယေရှုသည်ပေတရုနှင့်ယောဟန်တို့ကိုဘတ်တကာပွဲအတွက်ပြင်ဆင်စေ၏ငါအသေးမခံမိအဆွေတို့နဲ့အတူပတ်တခါဘွဲကိုစားဖို့ဆန္ဒရှိတယ်ငါပြောမယ်ဖျားသခင်ရဲ့နိုင်ငံတော်မတည်မီအခုကစပြီးဒီပွဲတော်ကိုငါမစားဘူးစัจจဝလာကိုဖန်ဆင်း၍ဤစပြည့်ရေကိုဖြစ်စေသောဖရာသည်မင်္ဂလာရှိ၏ခွက်ကိုယူပြီးအချင်းချင်းဝေကြပါဖရာသခင်ရဲ့နိုင်ငံတော်မတည်မီအခုကစပြီးဒီစပြည့်ရေကိုငါမတောက်ဘူးစัจจဝလာကိုဖန်ဆင်းတော်မူ၍ဤမုတ်တို့ကိုဖြစ်စေတဲ့ဘုရားသည်မင်္ဂလာရှိ၏တင်းတို့အတွက်ချိုးဖဲ့တဲ့ငါရဲ့ခန္ဓာဖြစ်တယ်ငါ့ကိုတတိယဖို့စားကြပါဒီခွက်ဟာငါအသွေး၌တည်တဲ့ဗတိညင်တရားသစ်ဖြစ်တယ်ငါကိုအနံ့မဲ့သူရဲ့လက်ဟာဒီစပွဲပေါ်မှာရှိတယ်မှန်တယ်ငါအသေးခံရမယ်ဒါပေမဲ့ငါကိုအနံ့တဲ့သူဟာအမင်္ဂလာဖြစ်တယ်ဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးတခင်တစ္ဆာဖောက်ဘူးတူလေအကြီးကဲဟာငယ်သားလိုဖြစ်စီပါကောင်းဆောင်လဲတပည့်လိုဖြစ်စီပါစပွဲပေါ်မှာထိုင်နေသူနဲ့လှုပ်ချွေးပြုစုတဲ့သူဟာဘယ်သူကြည့်မြတ်တယ်လဲငါဟာစပွဲမှာထိုင်ပြီမဲ့လေတင်းတို့ကိုလှုပ်ကြည့်ပြည့်စုတဲ့သူဖြစ်တယ်ငါနဲ့အတူစုံစမ်းခြင်းကိုခံနိုင်အောင်ကြိုးစားကြပါဘုရားသခင်ကငါကိုအုပ်ဆိုးခွင့်ပေးတယ်လို့တင်းတို့ကိုလည်းငါအခွင့်ပေးမယ်ငါရဲ့နိုင်ငံတော်ရဲ့စပွဲမှာစားတောက်ရတဲ့အခွင့်နဲ့ကျူးလူမျိုး၁၂မျိုးကိုအုပ်ဆိုးရတဲ့အခွင့်ကိုငါပေးမယ်တစ္ဆာပေါ့မရှိပါဘူးရှိမုံရှိမုံတတိထားဂျုံကိုစကားနဲ့စစ်တယ်လို့စာဒါမဏ္ဍဟာတင့်ကိုစုံစမ်းစစ်ဆေးလိုက်မယ်သွေးဆောင်ဖျားအောင်လိုက်မယ်ဒါပေမဲ့ခန္ဓာရည်ရှိဖို့ငါဆုတောင်းပါတယ်ရှိမုံငါ့ကိုတတိယရင်တင့်ရဲ့ညီအကိုတွေကိုတီးကြည့်စေပါသခင်နဲ့အတူထောင်ကြဖို့အသင့်ပဲသေခြင်းသေပါစေပေတူးငါပြောမယ်ချက်မတွင်ခင်သင်ဟာငါ့ကိုမသိဘူးလို့သုံးချိန်တိုင်အောင်ညင်ပယ်လိုက်အောင်မယ်ဒါကပက်ဆိုင်ကြီးလွယ်အိဖက်နဲ့မပါပဲသွားခိုင်းရင်ဘာလို့သေးလဲဟင်းမလိုပါဘူးဒါပေမဲ့အခုပက်ဆိုင်ကြီးမရှိတဲ့သူဟာယူပါဒါမရှိတဲ့သူဟာအဝတ်ရောင်းပြီးဓာဝယ်ပါ။ဘာကြောက်လဲဆိုတော့မတရားသောသူတို့နဲ့အတူစင်းသွင်းခြင်းခံရမယ်ဆိုတဲ့စံစာတိုင်းငါ၌ယခုပင်ပြည့်စုံတော့မယ်။သခင်ဒါနဲ့လက်ရှိပါတယ်။ဒါဆိုလုံလောက်ပြီ။
ဘာသာရေးခေါင်းဆောင်တို့သည်ယေရှုကိုအဘယ်သို့ဖမ်းရမည်ကိုတိုင်ပင်ကြစဉ်စာတန်သည်တပည့်တော်ဆယ့်နှစ်ပါအဝင်ဖြစ်သောယူရရှကယုတ်ထဲသို့ဝင်လေ၏သူသည်ယေရှုကိုအနံ့ရန်နီးလန်းရှာခဲ့ပါသည်ယေရှုသည်ဆူတောင်းရန်တပည့်တော်များနှင့်တန်လင်တောင်သို့ကြွသွားခဲ့ပါသည်ဆောင်စမ်းခြင်းမှကင်းလွတ်ဖို့ဆုတောင်းကြပါယူဒရှိကာယုတ်သည်ယေရှုကိုအသက်ပြာ30ဖြင့်အနံခဲ့ပါသည်ယေရှုသည်လူတို့၏အပြည့်အတွက်အသေးခံပေးရမယ့်အချိန်ရောက်လာပြီဖြစ်ကြောင်းသိတော်မူ၍ဆုတောင်းတော်မူခဲ့ပါသည်ကိုယ်တော်လူရှိခဲ့ရင်ဒီခွက်ကိုလွန်နိုင်ရင်လွန်သွားစီပါဒါပေမဲ့လူတော်တိုင်းဖြစ်စီပါကောင်းကင်တမန်တပါပေါ်လာပြီးယေရှုကိုအားပေးပါသည်ကိုတော်ဤချွေးဆက်တို့သည်မြေပေါ်၌ကျသည့်သွေးဆက်ကဲ့သို့ဖြစ်ပါသည်ဘာလို့အိတ်နေကြတာလဲထားကြစုံစမ်းနှောက်ရက်ချင်းကင်းမှုဆုတောင်းကြပါယူဒာဒီနန်းကငါ့ကိုတစ္ဆာဖောက်တဲ့အနန်းလားဟင်းကျွန်တော်ဒါနဲ့ခုတ်လိုက်ရမလားဒါသူကဖမ်းတော်ကြစမ်းငါကိုဓမြလူသဘောထားပြီးဓာတုတ်တွေနဲ့ဘာလို့လာကြလဲငါဟာဗိမ္မာန်တော်မှာရှိတုံဘာကြောင့်မဖမ်းကြလဲအခုတင်တို့အချိန်ဖြစ်ပြီးမောင်မိုက်စိုးမိုးချိန်လည်းဖြစ်ပြီးသူကိုဖမ်းလိုက刚刚可做啊罗马塞达路的耶稣国的亚用度发生多家比也也比较一那记得迎接我有嘞给你把屁股来飘上都给你们好了新民意你要个就都给你们ဒီလူဟာယေရှုရဲ့မိတ်ဆွေပဲ။ဘယ်ကလာ၊ကျုံမသိဘူး။ကျမတေချာတွေ့ခဲ့တယ်။
ရင်ကျင်းနေလိုက်တာအခုတော့ကျုပ်တို့မောချင်နေရပြီပေါ့ကခင်ဗျားကိုယေရှုနဲ့အတူတွေ့ဘူးတယ်မဟုတ်ပါဘူးယေရှုရဲ့မိတ်ဆွေဖြစ်တယ်ဂါလိလဲနယ်သားလည်းဖြစ်တယ်တွားစမ်းပါခင်ဗျားတို့ပြောနေရကြုံမသိဘူးယေရှုသည်လှဲ့ပြီးပေတုကိုကြည်တော်မူ၏ထိုအခါပေတုသည်ကြက်မတွင်မီငါ့ကို၃ချိန်တိုင်မြင်းပယ်မီဆိုသောယေရှု၏စကားကိုသတိရလေ၏တကယ်တောင်းမမတကယ်ကိုရိုရှာလွန်မြင်းပြတ်ပြီးပေါ်ရကိုကြည်မြတ်ပါလေကိုရောကျွန်တော်ရဲ့ပုံပင်ကကိုရောပေါပောက်ပြန်တဲ့အခါတိုင်းကိုရောအမြတ်တော်ထွက်ပေမဲ့ကိုယ်လုံးတော်မူခဲ့ပါလေကိုရောလူတို့ကိုချစ်တဲ့အတွက်လူတို့နဲ့ဂရုပြုခဲ့တဲ့အရာကိုစောင့်သိခဲ့ပါလေဘယ်သူရိုက်တယ်လဲပြောဆရာကြီးဘယ်သူရိုက်တယ်လဲရကြစမ်းရလိုက်ကြစမ်းသူကိုတရားရုံးခေါ်တော့မယ်တာအာသာရေးခေါင်းဆောင်များသည်ယေရှုကိုစစ်ဆေးကြ၏ပြောစမ်းတင်ရကတိရှင်ဟုတ်သလားငါပြောရင်လဲတင်တို့မယုံကြဘူးငါမင်းရင်လဲတင်တို့မဖြေဘဲနေကြတယ်ငါဟာဖျားသခင်ရဲ့ဘုံတကူတော်နဲ့လက်ရဘက်မှာထိုင်နေတော်မူလိမ့်မယ်ဒီလိုဆိုဖျားသားလားတင်ပြောတဲ့အတိုင်းမှန်တယ်ဒီလိုပြောဖို့ဘယ်သူခွင့်ပေးသလဲဒါအပြစ်ကျူးလွန်တာပဲသူစကားကိုငါတို့ကိုယ်တိုင်ကြားခဲ့ရတယ်မဟုတ်လားပြည်လမ်းမစီပို့လိုက်ဟုတ်တယ်ဟုတ်တယ်သူဝင်ဝင်ခေါ်တော့ပြည်လက်မလားများစီသွားသူတို့သည်ယေရှုအားလူများစွာကိုကားတိုင်တင်တပ်ပစ်သောအယက်ဆက်ဆုံးမင်းပိလက်မင်းထံသို့ခေါ်ဆောင်သွားကြ၏ဒီမင်းဆောသောဘာနာတောင်းဆိုခြင်းညတယ်လူတွေကိုလမ်းမောင်းသူသွေးဆောင်နေဘိမှန်တော်ထဲမှာစူပွန်လုပ်ပါတယ်သူကိုဘလို့ပြစ်ပေးရမလဲအပြစ်ပေးပါသူကိုအပြစ်ပေးဖို့ဘာအထောက်ထားမှမရှိဘူးသူပြစ်ရှိတယ်ယောမဘယင်ကိုအခွန်မဆက်ရဘူးလို့ပြောတယ်သူကိုသူဘယ်လိုပြောလဲဆိုရင်ဘယင်တဲ့ဘယင်မင်းကယူဒလူမျိုးတွေရဲ့ဘယင်
တင်ပြောတဲ့အတိုင်းမှန်တယ်သူဟာဂါလီလဲနေကနေဒီကိုရောက်လာတာပါဂါလီလဲကသူဂါလီလဲနေတာဒါဆိုရင်ဟေရုမင်းနဲ့ဆိုင်နေဟေရုယေရုရှလင်မြို့မှာရှိနေတယ်ဟေရုစီပေါ်လိုက်တင်ကိုတင်ဘယ်လိုထင်တယ်တင်ရဲ့နောက်လိုက်တွေကဘာတူတွေလဲအောင်စရာနမိတ်လက္ခဏာလုံးနိုင်တယ်ဆိုတခုတော့လုပ်ပြစမ်းပါကိုတော်သူ့လူတွေကိုလိညာနေတယ်သူ့ကိုသူလဲဘယင်းတဲ့ဒီလူဘယင်ရှင်မင်းကြီးဆောင်းလိုက်ဘီလာမင်းစီပြန်ပို့လိုက်သူနဲ့ဆိုင်တယ်ตู้มาเตยได้แต่เป็ดทุกข์มาไม่ใช่ปูถ้าจะเอาตู้โหส่งมาพี่ลั่วเป็ดไล่มั้ยดีป่วยมาจรุตู่ด้วยเตยยอกกูลั่วไปได้ท้องสั่นชื่อได้มุล่ะจรุตู่ลุจินน่ะบารบะบาบารบะครับโอเคบารบะตู้เสียงไล่บาโอเคบารบะกูลั่วไปบาယေရှုကိုကားတိုင်တင်တက်ရမည်အကြောင်းလူတို့သည်အတန်ကုန်ခေအော်ကြ၏ထို့ကြောင့်ပီလာမင်းသည်ယေရှုကိုတေးတံအမိန့်ချမှတ်လိုက်သည်သူတို့တောင်းဆိုသည့်အတိုင်းပုံကံပြီးလူသက်သောထောင်ထဲရောက်နေသူဘာရဘကိုလွတ်ပေးခဲ့သည်ယေရှုကိုကားတိုင်မှတက်စေ၏走嘿大家来嘿呀
ေအားလမ်းဟာတယ်ဟာလမ်းနေနာမည်ပြောတဲ့ကုရီနေရှိမုံပါခင်ဗျာဒီဘက်ကိုလာရဲ့ကျိုးကိုဖျက်လိုက်네하나라디오헤헤나파나나페다마မာတို့တိတ်ဝင်းနေတယ်ရေတောက်ပါအောင်သခင်ရေတောက်လိုက်ပါအောင်သခင်ဒီရုရှလင်မြို့သူတို့ငါအတွက်မငိုနဲ့တင်တို့ရဲ့သားသမီးတွေအတွက်ငိုကြပါငါကိုဒီလောက်ညှင်းပန်းနှိပ်စက်နေကြရင်တင်တို့သားသမီးဆိုပူဆိုးမယ်သခင်ကိုဖျားသခင်ကဲမှာပါကိုရိုကျဲစွတ်တော့ပြီးနေပါလေပါမင်းနေကအမေအမေအမေအေးဒီပါဒါပါအမေအမေအမေကဲလာအမေကဲဒီပါပါဟာသူတို့ရဲ့လုံမိတော့အပြစ်ကိုလွတ်ပါ
များကိုကဲလို့သူ့ကိုသူကဲပါစေကဲဒီရှင်ဆိုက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 ဲဒီမိကားရမကစင်ကြီးတူတူဆန်းတဲ့ခုလောက်လုံးပြပါအောင်ရပေါင်းများစွာကပင်လူโซနှစ်ယောက်ကြား၌ကားစဉ်တင်အသေးခံရမည်ဟုသောကြိုတင်ပြောကြားချက်သည်သခင်ယေရှုပေါ်၌ပြည့်စုံလာခဲ့သည်တဟာရိုးရိုးဝေယုံတော့မဟုတ်ဘူးနော်ဟေးဟေးအဆုံးပြင်းနေလေငါပြောမယ်ဒီဝေယုံကိုမင်းနဲ့ကစားရအောင်ဟုတ်တယ်ဟုတ်တယ်ပြောမယ်ငါငါဟုတ်雷吵吵雷哈雷吵吵哈你把我抓逼你都没抓着我你把我抓着了高道伯妈有点先变屁地户可比托他把地所以哥哥哥给你这这是所以就都就过给给我了没朋友我们叫不了我如何过边的过看呀啦对吧把边嘛没事别看呀啦也许这次不会真的真的给给吧那个地比的地里那那边的地不吗是吗托钱的没得钱撇到了都拿一家面别急的面容冒昧多给你မန်တော်ကလကာသည်အထက်မှအောက်သို့နှစ်ချမ်းကွဲသွားသည်အဖာကျွန်တော်ဝိညာဉ်အားလက်တော်တို့
阿爸伊。以前也过绵阳到大牟的，他也得看过七马里。哦，不要看，这路哈，票买的路罢了。老赵也是呢，拄着刚撇到，阿姨没带牛大要得的，为了明天文月，也属于老赵个装备，表面没得就不到，叫店家转来得就来。妈这个，他看见两朵面果，几根白吧？老奶妈嘞，大白梅，我帮你弄嘛辣椒吧。但那个奶奶，奶奶嫂嫂转，阿苗的妹妹的，阿妹那大苗姑上月，丁家人都多加一，都到的丁家姑把是交通部的的个追加下的，都到问多少个，好多一老多个，没追加加多呗。这个他呀，真在忙，得先到这个么下家呢，都话他妙逼。刘大爹弄个对，家人嘛得看病，中医那段最近嘛身边里没好多，家里那边的细菌，也许不要到自家过，得回家家吧。这个爸爸这个能不知道不知道刚刚这边的爸爸啊论到爸爸不好了的比如表的啊这个是的一样吗啊这些都给我们下来的大约啊妈妈为什么你好爸爸用三吧这么多这个的没有一个人高级家里怎么越的看看姑娘妈妈洗澡不别丢怎么越的用咱妈
ယေရှုကတပည့်တော်နှစ်ယောက်ကိုကိုထင်ရှားပြပါသည်သူတို့သည်ပြန်လာပြီးပြောပြကြ၏ယေရှုကတကယ်ပြန်ရှင်ခဲ့ပြီရှင်မုန်တော်တွေ့ခဲ့တယ်တဲ့လမ်းမှာတော့ကမမှတ်မိဘူးငါ့ကိုဖဲတော့မှသူပြမှန်းသိတယ်အင်းမုတ်လမ်းမှာလဲခီးတောက်အတူတူသွားခဲ့သေးတယ်အာဩငြိမ်သက်ခြင်းရှိစေဘာကြောင့်ဆူရင်ကြလဲတန်တရားစိတ်တွေရှိနေကြတယ်ကြည့်ပါငါလက်ငှက်ခြေတွေကိုကင်ကြည့်ပါကင်ကြည့်စမ်းကြည့်ကြပါတုံလုံးချောက်ချခြင်းမရှိနဲ့ငါဟာသူတို့မြင်တဲ့အတိုင်းကင်တွယ်စမ်းတက်လို့ရတယ်တစေဆိုကင်တွယ်လို့မရဘူးငါဟာရှင်ပြန်ထမြောက်ပြီမောရှိပြောဖက်တို့ရဲ့ကြမ်းစကားတွေနဲ့ဆာလံကြမ်းတို့မှာရေးထားသမျှတို့ဟာပြည့်စုံရမယ်ကြမ်းစကားအတိုင်းပဲငါဟာတက်ချင်းခံရတယ်သုံးရက်မြောက်တဲ့နေ့မှာထမြောက်ခဲ့တယ်ငါအခွင့်နဲ့နောင်တတရားနဲ့အပြစ်လွတ်ခြင်းတရားကိုလူမျိုးအပေါင်းတို့ဟာဟောပြောရမယ်ယေရုရှလင်မြို့ကစားပြီသင်တို့ဒီတက်တည်များဖြစ်တယ်ခမည်းတော်ရဲ့ဂတိအတိုင်းသင်တို့ကိုငါပြုအုံးမယ်ကောင်းငင်ကတကူမရခင်ယေရုရှလင်မြို့မှာတင်တို့စောင့်နေကြပါသခင်ကောင်းကြီးပေးပါစေ။ကောင်းငင်မှတကူရှိသမျှကိုငါခံရပြီ။လူတို့ကိုငါတပည့်ဖြစ်စီလျက်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်၏နာမ၌နှစ်ချင်းပေးကြလော။ငါပညာတို့ကိုစောက်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော။ငါသည်လည်းကကဘာကုန်သည့်တိုင်အောင်တင်တို့နှင့်အတူရှိမည်။အာမင်လွန်ခဲ့သောနှစ်ပေါင်းများစွာကဖျားသခင်သည်ပိသားများကိုကယ်တင်ရန်နှင့်ဆစ်ဆက်ကြေးအေးပေးမိမေရှိယကိုစေလွတ်မည်ဖြစ်ကြောင်းပရောဖက်များကရေးသားခဲ့ကြသည်ခင်ယေရှု၏တက်တာကသူသည်စစ်မှန်သောကယ်တင်ရှင်ကမ္ဘာလောကကြီးသို့ဖျားသခင်စေလွတ်မည်ဟုဂရိထားရှိသူဖြစ်ကြောင်းရှင်းလင်းစွာဖော်ပြနေသည်။ပရောဖက်ဟေရှာယကဖြူကညာ၏ဝန်းတွင်ပရိသေတည်၍တားရောက်ကြကိုဖွားမြင်လိမ့်မည်ဟုရေးသားခဲ့သည်။ယင်းရာသည်အမှန်တကယ်ဖြစ်ပွားခဲ့သည်။ဖျားသခင်သည်သူ၏တကိုယ်တော်အားဖြင့်ဖြူကညာမာရိအားပရိသေတည်တည်စေခဲ့ပြီးသူမသည်သခင်ယေရှုကိုဖွားမြင်ခဲ့သည်။နှုတ်ကပတ်တော်ထဲ၌ဖော်ပြထားသည့်အတိုင်းပင်ဤဖွားမြင်တော်မူပုံမှာဖျားသခင်၏နမိတ်လက္ခဏာဖြစ်ပြီးဤကလေးငယ်သည်ကယ်တင်ရှင်မေရှိယဖြစ်ပြီးဖျားသခင်ကတားတော်ဟုဟောဝါခံရသည့်သူဖြစ်သည်။လူများသည်သခင်ယေရှုအားမြင်တွေ့သည့်အခါဖျားသခင်၏သဘောတဘာဝနှင့်တကောတော်ကိုမြင်တွေ့ကြသည်သူသည်လူသားများ၏အနာရောဂါကိုပျောက်ကင်းစေပြီးပြင်းများကိုဖြေလွှတ်ခဲ့သည်ထို့အပြင်သာဝရအသက်အတွက်ဂရုပြုတော်မူခဲ့သည်သခင်ယေရှုသည်လူသားအလုံးအတွက်အပြစ်စီရင်ကိုခံ၍သူ၏အသက်ကိုအသေးခံတော်မူခဲ့သည်ထို့နောက်သူသည်ရှင်ပြန်ထမြောက်ခဲ့သည်သူ၏တကောတော်သည်တေခြင်းတကောအာဏာထက်သာ၍ကြီးမြတ်ကြောင်းပြသခဲ့သည်မေရှိယကယ်တင်ရှင်ယေရှုကကိုယ်အသက်ကိုဆွံ့ရသောအခွင့်နှင့်ယူပြန်ရသောအခွင့်သည်ငါ၌ရှိ၏ဟုမိန့်တော်မူခဲ့သည်ခင်ယေရှု၏အသက်တာသည်ပရောဖက်များဖော်ပြထားသည့်မေရှိယကယ်တင်ရှင်၏အသက်တာနှင့်အထူးတူပင်ဖြစ်သည်အမှန်တကယ်ပင်သခင်ယေရှုသည်ဖျားသခင်၏နှုတ်ကပတ်တော်ပင်ဖြစ်သည်ဖျားသခင်သည်သူ၏တည်ရှိတော်မူခြင်းကိုသခင်ယေရှုအားဖြင့်ကမ္ဘာပေါ်ရှိလူသားများကိုဖွင့်ပြခဲ့သည်သခင်ယေရှုကိုယ်တော်တိုင်ကကောင်းငင်နှင့်မြေကြီးမတီတော်လဲငါစကားတည်လိမ့်မည်ဟုပြောကြခဲ့သည်စာအုပ်၌ဖျားသခင်သည်လူယောက်ျားနှင့်လူမိန်းမအားရှေ့တော်မောင်း၌ပျော်ရွှင်စွာအသက်ရှင်နေထိုင်ကြရန်ရည်ရွယ်၍ဖန်ဆင်းတော်မူခဲ့သည်တို့ရတွင်၎င်းတို့သည်ဖျားသခင်အားယုံကြည်ခြင်းကင်းမဲ့၍စကားတော်ကိုမနာခံခဲ့ကြပေရှက်ဖွဲ့ကောင်းသောဤပြုမှုကြောင့်ဖျားသခင်နှင့်၎င်းတို့ကင်းကွာသွားခြင်းဖြစ်သည်
ธรรมจารย์สากาลูดาไดนดีอภิปิจาติปีอีคากาเตจินเปติอยู่เยดาพอปะเกติอภิปิโตตุมะติพยาธิคินิอตุเนเวเมยะหนังจาเปอับราฮัมอีต้าเนียรินอเทคันเปมิโตริตะกองโกพยาธิคินเปนเสนเปตะเกตุอารันอีมโยนเนียรินอเทคันเซยันพยาธิคินติทะคินเยชูอาเซลุกเขบาติอีโตอาภิทะคินเยชูอายงจีฤโกซาตุมะติพยาธิคินอิเสรอมောင်းไนตะพันเปียนเลวนยอกหนังจาเปติ တမန်တော်ရှင်ပေကျုကထိုသခင်ကိုယုံကြည်တော်သူရှိသမျှတို့သည်နာမတော်အဖြင့်ပြည့်လွတ်တော်မူခြင်းကျေးဇူးကိုခံရကြလက်တန့်ဟူ၍ပရောဖက်ပေါင်းတို့သည်ထိုသခင်၏တည်ခံဖြစ်ကြသည်ဟုငွတ်ဆိုခဲ့သည်ထို့ကြောင့်သခင်ယေရှု၏နောက်တော်သို့လိုက်တော်သူများသည်ပြည့်တန်ခံရမှုမှလွတ်မြောက်၍ဖျားသခင်နှင့်အတူထာဝရနေထိုင်ရမည်ဖြစ်သည်သခင်ယေရှုရှင်ပြန်ထမြောက်သည့်အခါတပည့်တော်များအားငါ၏ခွင့်အားဖြင့်သင်တို့သည်လ
ตมาเตียกูตนเตียนเนี่ยพระทခင်ยีลั้นดอไตไล่ช่องไหนดอตะกูกูไปยันตันชินดอวุญญะนออาเสลุมีเพียงจองเปียวจาเกดีทุเสียในเจนเนดออမျိုးသမီးတူဦးတီသူ၏ပြင်များအတွက်နောင်တရရပြီးတခင်ယေရှုနောက်တော်သူစတင်လိုက်ရ၌တခင်ယေရှုကတင်းဤပြအလုံးခွင့်လွှင့်ခံရပြီးတင်းယုံကြည်သည့်တင်းအားကဲတင်ပြီးဟုမိန့်တော်မူခဲ့သည်တခင်ယေရှုကဖရာသခင်အားစစ်မှန်သောမေတ္တာဖြင့်ချစ်ခြင်းသည်မိမိတို့ပြင်များကိုဖရာသခင်ကခွင့်လွှတ်ခ
ကားတိုင်းပေါ်တွင်တက်ခံရသောလူဆိုးတူကသခင်ယေရှုအားယုံကြည်လက်ခံပြီးသူအားကဲ့တင်ရန်ပြောတော့ကသခင်ယေရှုကသင်သည်ယနေ့တွင်ငါနှင့်အတူပရတိသူပုံတွင်ရှိမည်ဟုမိန့်တော်မူခဲ့သည်။သခင်ယေရှု၏နောက်လိုက်ဖြင့်ဆုံးဖြတ်ထားသူများသည်သခင်ယေရှုနှင့်၎င်းတို့အကြားဆက်သွယ်မှုကိုအောက်ဖော်ပြပါစကားများဖြင့်အစပြုတင်ပါသည်။ဖာဖျားသခင်ကိုတော်သည်ဖြောင့်မတ်တော်မူ၏ကျွန်ုပ်အားချစ်သည့်အတွက်ယေရှုတင်ပါသည်။ကိုတော်၏အမိန့်တော်များအားမနာခံခဲ့ခြင်းနှင့်စန့်ကျင်သောပြင်များကျူးလွန်ခဲ့မိသည့်အတွက်ကျွန်ုပ်ဝမ်းနည်းပါသည်။ကျွန်ုပ်၏အပြစ်များအတွက်ကားတိုင်ပေါ်တွင်တေခံရန်သခင်ယေရှုအားဆေလွတ်ခဲ့ခြင်းနှင့်သူသည်တေခြင်းမှရှင်ပြန်ထမြောက်ခဲ့ခြင်းအတွက်ယေရှုတင်ပါသည်။ကျွန်ုပ်ပြုခဲ့သည့်အပြစ်များအတွက်တားတော်သည်ကိုစားပစ္စည်းညစ်ကိုခံခဲ့ပေးသည့်အတွက်ယေရှုတင်ပါသည်။ကျွန်ုပ်သည်ကိုတော်၏လမ်းတော်၌လိုက်လိုပြီးသခင်ယေရှုခရစ်တော်အားကျွန်ုပ်၏ကယ်တင်ရှင်သခင်အဖြစ်ယုံကြည်လက်ခံလိုပါသည်။ကျွန်ုပ်၏အပြစ်များကိုခွင့်လွှတ်တော်မူသည့်အတွက်ကိုတော်ကိုယေရှုတင်ပါသည်။ထို့အပြင်ကိုတော်နှင့်အတူထာဝရနေနိုင်ရန်လမ်းကိုဖွင့်ပေးသည့်အတွက်ယေရှုတော်ကိုချီးမွမ်းပါသည်။ကျွန်ုပ်နှင့်အတူရှိရန်ကျွန်ုပ်အားလမ်းပြသွန်သင်ရန်ကိုတော်၏တန်ရှင်သောဝိညာဉ်တော်အားကျွန်ုပ်ထဲ၌ထည့်ပေးတော်မူပါကိုတော်အားစိတ်နှလုံးကျွေးမဲ့ချစ်တတ်သောကိုတော်အားစိတ်ကျေနပ်စေသောအတ္တဖြင့်အသက်ရှင်နိုင်ပါမည်အကြောင်းတန်ရှင်သောဝိညာဉ်တော်သည်ကျွန်ုပ်ထဲ၌တကူအစွန်းတတ္တိကိုသွင်းပေးတော်မူပါကိုတော်၏နာမတော်အားကမ္ဘာအရဲ့အတို၌ရှိသောသူများချီးမွမ်းကြပါစေတည်းအာမင်တခင်ယေရှုကသူ၏နောက်လိုက်များနှင့်ပတ်သက်၍ငါ၏တိုးတို့သည်ငါအတန်ကိုကြား၏ငါဒီငါတို့တို့ကိုတည်၍ငါတို့တို့ဒီငါနောက်တို့လိုက်ကြ၏ဟုမိန့်တော်မူခဲ့သည်။သခင်ယေရှု၏နောက်လိုက်များသည်အတူတွဲဆောင်ကြပြီးသခင်ယေရှုနှင့်နေစဉ်နေတိုင်းစကားပြောကြသည်။သူ၏စကားများကိုလေ့လာကြသည်။သူ၏ပုံသက်တွေတို့လိုက်ရန်ရှာဖွေကြသည်။ထို့အပြင်သခင်ယေရှုအကြောင်းသူတစ်ပါးတို့အားဝေငှကြသည်။သခင်ယေရှုသည်သူတို့အားလမ်းပြဆောင်မ၍သူတို့နှလုံးသားထဲတွင်အသက်ရှင်နေသောဖျားသခင်၏ဝိညာဉ်တော်အားဖြင့်သူတို့ကိုခွန်အားပေးသည်။သခင်ယေရှုကောင်းကင်သို့တက်ကြွတော်မူစဉ်သခင်ယေရှုပြောခဲ့သည့်စကားများကိုတပည့်တော်များသည်စိတ်နှလုံးထဲတွင်မှတ်ကြုံထားကြသည်။ကောင်းကင်ဘုံ၌၎င်း၊မြေကြီးဘုံ၌၎င်း၊စီရင်ပိုင်သောခွင့်တော်